အားလုံးပဲမင်္ဂလာပါဒီနေ့ပြောပြမယ့်ခေါင်းစဉ်ကတော့ Pediatric Ocular Emergency ပါဒီခေါင်းစဉ်ကို Final Part 1 Part 2ကျောင်းသားတွေရဲ့ Junior ဒေါက်တာလေးတွေရဲ့ Pediatric Residents တွေအတွက်ကိုရည်ရွယ်ပြီးတော့ပြင်ဆင်ထားပါတယ်ဒီခေါင်းစဉ်အောက်မှာဆွေးနွေးသွားမယ့်အကြောင်းအရာတွေကကလေးတွေရဲ့ Visual Development ရဲ့ Visual Development ကဘာကြောင့်အရေးကြီးလဲဆိုတာရဲ့ကလေးတွေ eye problem နဲ့လာပြီဆိုရင်ဘယ်လို evaluation တွေလုပ်မယ်ဆိုတာပြီးတော့ amblyopia ဆိုတာဘာလဲဆိုတာဒါလေးတွေကို generally နည်းနည်း discuss လုပ်ပါမယ်ဒါပြီးရင်တော့အဓိကခေါင်းစဉ်ဖြစ်တဲ့ ocular emergency တွေကိုပြောပါမယ်ဒီမှာယောဂတွေကအရင်များတဲ့အတွက်ကြောင့်မလို့ဒီနေ့မှာတော့ part 1အနေနဲ့ယောဂတချို့ကိုဆွေးနွေးသွားမှာဖြစ်ပါတယ်အရင်ဦးဆုံး what is vision ပေါ့နော်ဆိုတော့ vision လို့ပြောဖို့ဆိုရင်ဘာမြင်တယ်ဆိုတာကိုအတိတ်ပဲပေါ်လွင်အောင်သရုပ်ဖော်နိုင်တဲ့ ability ရှိမှသာလျှင် vision ကောင်းတယ်လို့သတ်မှတ်တာဖြစ်တယ်ဒီလိုသတ်မှတ်နိုင်ဖို့ဆိုရင်အုံနှောက်နဲ့မျက်လုံးရဲ့လှုပ်ဆောင်ချက်ကဟန်ချက်ညီညီအခြေအဆက်မိအောင်လှုပ်ဆောင်နိုင်နေဖို့အရေးကြီးပါတယ်ကလေးတွေရဲ့ visual milestone ကလေးတွေကမွေးချင်းမှာသူတို့အနီးနားမှာရှိတဲ့အရာဝတ္ထုတွေကိုလိုက်ပြီးတော့မကြည့်နိုင်ဘူး။ဘာကြောင့်လဲဆိုရင်သူတို့မွေးခါစမှာရှိတဲ့အမြင်အားက2400ပဲရှိတယ်။2400ဆိုတာက10ပေ15ပေအကွာလောက်ကရှိတဲ့အရာဝတ္ထုကိုမြင်နေဆိုရုံလေးမြင်တာဖြစ်တယ်။ဘာကြောင့်လဲဆိုတော့သူတို့မှာမြင်လွှာရဲ့အလယ်ဗဟိုမှာရှိတဲ့ macula လို့ခေါ်တဲ့ layer ပြီးတော့မြင်လွှာရဲ့အလယ်ဗဟို macula အတွင်းက fovea ဒါတွေကကောင်းကောင်းမဖွံ့ဖြိုးသေးဘူးအဲ့တော့မွေးပြီးတဲ့နောက်ပိုင်းမှာ6လအတွင်းမှာတော့ဒီ area ကတစားတစားနဲ့ဖွံ့ဖြိုးလာပြီဒါကြောင့်6လအရွယ်ရောက်ပြီဆိုရင်ကလေးတွေဟာသူတို့အနီးမှာရှိရဲ့အရာဝတ္ထုကို physics လုပ်ပြီးတော့ကြည့်နိုင်ပြီနောက်အဲ့အရာဝတ္ထုကရွေရှားနေရဆိုရင်လည်းသူက follow လုပ်ပြီးလိုက်ကြည့်နိုင်ပြီဆိုတော့6လကျော်လာတဲ့ကလေးတွေမှာ fix and follow လုပ်နိုင်လာကြတယ်ဆိုတော့ဒီဖွံ့ဖြိုးမှုတွေကဒီတောက်လျှောက်ဖြစ်နေတဲ့အချိန်မှာ3နှစ်5နှစ်အတွင်းဆိုလို့ရှိရင်သူတို့မြင်အားကအတော်လေးကောင်းလာပြီ2040အထိကိုမြင်လာပြီဖွံ့ဖြိုးမှုမြင်တဲ့ကလေးတွေမှာဆိုရင်တစ်နှစ်ကျော်လေးမှာကို2050အထိမြင်နိုင်ကြတယ်ပြီးတော့2နှစ်ကျော်လာပြီဆိုလို့ရှိရင်တော့လူကြီးနီးပါး2020 vision standard vision အပြည့်ကိုမြင်လာကြတာဖြစ်တယ်ဆိုတော့9နှစ်ကျော်လာပြီဆိုရင်တော့တေချာပေါက် standard vision ကိုမြင်ရမှာဖြစ်တယ်အဲ့တော့2နှစ်ကျော်ကလေးတွေမှာမြင်အားက2020ထက်ရောနေပြီးကျနေတယ်ဆိုလို့ရှိရင်ဒါသူတို့ရဲ့ visual assessment ကိုသွားပြီးတော့တေချာလေးစစ်ဖို့လိုပါတယ်အဲ့တော့ကလေးတွေမှာ generally ကတော့ဘယ်အချိန်တွေမှာမြင်အားကိုစမ်းစစ်သင့်တယ်လဲဆိုရင်မွေးခါစားမှာတော့ဒီ pediatrician တွေက reflex တွေကြည့်ပြီးစစ်ပေးတာဒါလေးတွေရှိတယ်ပြီးတော့6လမှာတော့တေချာပေါက်မြင်အားကိုစစ်တင်တယ်ပြီးရင်တစ်နှစ်မှာတစ်ကြိမ်ပြီးတော့3နှစ်မှာတစ်ကြိမ်5နှစ်မှာတစ်ကြိမ်ဒီအချိန်တွေမှာအမြင်အားကိုစစ်တင်တယ်ဒါမှသာလေ hidden ဖြစ်နေတဲ့ visual problem တွေကို pick up လုပ်နိုင်ပြီးတော့သူတို့ရဲ့ဒီရှိနေတဲ့ deficit ကိုစောစီစီ correct လုပ်နိုင်မှာဖြစ်တယ်ဒါကြောင့် preschool children တွေမှာ visual assessment လုပ်ဖို့ကအရေးကြီးပါတယ်ဘာကြောင့် vision ကအရေးကြီးလဲဆိုတော့ကြတော့ဒီနေ့တူကပေါ့ဒီတင်ယူမှုတွေမှာဒီမြင်တာကနေပြီးတော့တင်ယူရရှိတာကအများဆုံးဖြစ်နေတယ်90%လောက်ရှိတယ်။ဘာကြောင့်လဲဆိုရင်တကူလုံးမှာရှိတဲ့ processing တွေမှာ visual processing က information အများဆုံးရပြီးတော့ visual processing ကအမြန်ဆုံးလှုပ်ဆောင်နိုင်တဲ့အင်္ဂါလည်းဖြစ်နေတယ်။ဘာကြောင့်လဲဆိုရင်ဒီ eye နဲ့ brain ရဲ့ဆက်စပ်မှုက85%လောက်ကိုသူက connection ကရှိနေတာ။ဒါကြောင့်မလို့ visual system က auditory system နဲ့နိုင်ရှင်မယ်ဆိုလို့ရှိရင်သူက9ဆလောက်ကိုပို့ပြီးတော့အလုံးလုံးနေပြီးတော့9ဆလောက်ကိုပို့ကြီးနေတယ်ဒါကြောင့်မြင်ဖို့ကအရေးကြီးပါတယ်အဲ့တော့ကလေးတွေရဲ့ visual development ကအရေးကြီးတယ်အထူးသဖြင့်ခုနက phobia development ဖြစ်စဉ်ကာလပေါ့3လ4လအတွင်းကလေးတွေက critical ဖြစ်တယ်အဲ့အချိန်မှာ phobia ကောင်းကောင်း develop ဖြစ်နိုင်မှသူတို့က fine detail တွေမြင်လာမယ် color တွေကိုခွဲခြားနိုင်လာမယ်အဲ့ဒီအချိန်ကနေစပြီးတော့2နှစ်အထိဆိုရင်သူတို့ကတောက်လျှောက်ဖွံ့ဖြိုးလာတယ်
တော့မျက်လုံးရဲ့လှုပ်ဆောင်ချက်ဒီကြွက်သားလှုပ်ဆောင်ချက်ဒီ nerve control တွေကောင်းလာတယ်အဲ့အခါကျတော့မျက်လုံးနှလုံးရဲ့ binocular performance ကကောင်းလာတဲ့အခါမှာ binocular depth perception ကိုရရှိလာတယ် binocular depth perception ရတော့ကြသူတို့က3 dimensional effect ကိုကောင်းကောင်းမြင်နိုင်လာတယ်အဲ့ဒီလိုဖွံ့ဖြိုးနေတဲ့ကာလမှာအကြောင်းတစ်စုံတရာကြောင့်တစ်ဖက်ဖက်ကမြင်အားလျော့နေသွားပြီဆိုရင်ဒီ 3D dimensional effect ကိုသူတို့ကောင်းကောင်းမရဘူးဆိုလို့ရှိရင် binocular depth perception ကောင်းကောင်းမဖွံ့ဖြိုးလာဘူးဆိုရင်နောက်ပိုင်းမှာအခက်အခဲတွေရှိတယ်ဘယ်နေရာတွေလဲဆိုတော့သူကအကွာအဝေးကိုခံမှန်းတဲ့နေရာအလျားအနှံ့အမြင့်ကိုခံမှန်းတဲ့နေရာတွေမှာလွဲချော်မှုတွေရှိမယ်ဒါဆိုရင်သူတို့ရဲ့ဒီ career ရွေးချယ်မှုမှာစကားပြောလာတော့မယ် carry သူကခွဲစိတ်ဆရာဝန်လုပ်ချင်တယ်pilot လုပ်ချင်တယ် designer လုပ်ချင်တယ်ဒါတွေမှာဒီသူတို့ရဲ့ performance ကကျသွားမှာဖြစ်တယ်ဒါကြောင့်မလို့ဒီ visual development ကအရေးကြီးတယ်ဆိုတော့တောက်လျှောက်ပဲဖွံ့ဖြိုးလာတာ9နှစ်အထိကို brain ရော eye ရောကဖွံ့ဖြိုးနေတယ်ဒါကြောင့်ဒီတော့တွင်းမှာသူတို့မှာယောဂရှိခဲ့တယ်ဆိုရင်အဲ့ဒါကိုစောစောစီးစီး correct လုပ်ဖို့လိုတယ်မလုပ်လို့ရှိရင် lifelong visual deficit ပါသွားမှာဖြစ်တယ်ပေါ့နော်အဲ့တော့ကလေးတွေကိုရှိကို eye problem နဲ့ရောက်လာပြီဆိုရင်ကိုက visual assessment တွေလုပ်တဲ့အခါမှာဗာလေးတွေကိုကြည့်တင်လဲဆိုတာလေးတွေကို discuss လုပ်ပါမယ်ဆိုတော့ကလေးပေါက်စာလေးတွေပေါ့ non-verbal terrains တွေကိုကင်တွယ်ရတာခက်ခဲတယ်စိတ်ရှိဖို့လည်းလိုတယ်တော့သူတို့မှာ visual potential ရှိမရှိကိုကဘာနဲ့သိနိုင်တယ်လဲဆိုလို့ရှိရင်နံပါတ်1အကောင်းဆုံးအချက်ကတော့ pupil response ကိုကြည့်တာပါဆို pupil ကဘယ်နေရာလဲဆိုတငယ်အိမ်ပေါက်ပေါ့နော်တငယ်အိမ်ပေါက်ကဘယ်နားမှာရှိလဲဆိုတော့မျက်လုံးရှိတက်တဲ့ကြည်လင်နေတဲ့အစိတ်အပိုင်းမျက်ကြည်လွှာရဲ့အနောက်မှာဘာရှိလဲဆိုတော့ circular structure muscle ပေါ့ရှိရပေါ့သူက dark brown color ပေါ့နော်ဆိုအဲ့ muscle ကို iris muscle လို့ခေါ်တယ်အဲ့ muscle ကဘာလုပ်လဲဆိုတော့ကြတော့ constriction relaxation ကိုသူကလုပ်တယ်သူ့အလုပ်ကအလင်းတွေအများကြီးဝင်လာပြီဆိုရင်အလင်းဝင်တော့သူတည်တဲ့အခါမှာအလင်းတွေကိုဝင်လာလို့အလင်းဖြာလို့သူမြင်အားဝါးသွားမှာကိုမဖြစ်စေဘူးအတွက်သူက constriction လုပ်ပေးတယ်ဒါကကျင်းပေးလိုက်တော့じゃမြင်အားတိတိပပ sharp ဖြစ်တဲ့ image ကိုတွေ့ရမယ်ပေါ့ဒါသူရဲ့အလုပ်အဲ့တော့သူကအလင်းတွေအများကြီးဝင်လာပြီဆိုရင်ဝင်လာကြောင်းကို brain ကိုသူကသတင်းပို့တယ်အဲ့တော့ brain ကအလင်းတွေအများကြီးဝင်လာပြီဝါးနေပြီကြည့်ရတာအဲ့တော့မဝါးအောင်လုပ်ကျင်းလိုက်တော့ဆိုတော့သူကကျင်းအဲ့ comment ရတဲ့အခါမှာကျင်းပေးရတယ်ဆိုတော့သူကဒီသတင်းပို့နိုင်လို့ဒီအမိန်ရလို့ပြန်ပြီးတော့အလုံးလုံးနိုင်တာဖြစ်တဲ့အတွက်ဒီလမ်းကြောင်းကကောင်းနေတယ်ဆိုတာကိုသက်သေပြတာဖြစ်တယ်ဒါကြောင့်ဓမီထိုးကြည့်လိုက်လို့ pupil ကတငယ်အိမ်ပေါက်ကကျင်းသွားတယ်ကောင်းကောင်းကျင်းတယ်ဆိုတာသူ့ရဲ့ visual pathway ကောင်းတယ်ဆိုတာကိုဖော်ပြတာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ကလေးတယောက်ကို vision ကောင်းမကောင်းသိချင်တယ်ဆိုလို့ရှိရင်ဓမီထိုးပြီးတော့ pupil ရဲ့ reaction ကိုကြည့်ရတယ်ဒီ reaction ရဲ့လှုပ်ဆောင်ချက်ကကောင်းတယ်မကောင်းဘူးကိုခွဲခြားနိုင်ဖို့ဆိုရင်လေ normal တွေကိုအများကြီးကြည့်ထားမှာဘလောက် constrict လုပ်လို့ရှိရင်ဒါ reaction ကောင်းတာနည်းနည်းပဲလုပ်တယ်ဆိုရင်ပုံမှန်လားနည်းနည်းပဲလုပ်တာလားလုံးဝကို constrict မလုပ်တာလားဆိုတာကိုခွဲခြားနိုင်ဖို့အတွက်က normal တွေကိုအများကြီးကြည့်ထားမှာခွဲခြားနိုင်မှာဖြစ်တယ်ပေါ့နော်နောက်တစ်ချက်ကကြတော့မြင်အားကောင်းနေတဲ့ကလေးဆိုလို့ရှိရင်ဒီဓမီထိုးလိုက်တာကိုအလင်းစုတယ်မကြိုက်ဘူးမကြိုက်တော့ तू ကမျက်တောင်ခတ်မယ်မျက်လုံးမှိတ်ထားမယ်ဒါမှမဟုတ်ရင်ကာထားမယ်ပြီးတော့ခေါင်းညမ်းမယ်ဒါမျိုးတွေ तू မကြိုက်တဲ့ behavior ပြရဲဆိုရင်ဒါ तू မြင်နေပါတယ်ဆိုတာကို तू ဘိုက်တော်နီးနဲ့ပြောတာပဲပေါ့ကဲရီကိုကဓမီထိုးလိုက်တယ်သူ့ဘက်ကတုံ့ပြန်မှုကညော့နေတယ်တုံ့ပြန်မှုတိတ်မရှိဘူးဆိုရင် तू ဟာမြင်အားတိတ်မကောင်းဘူးဆိုတာကိုသိမှာဖြစ်တယ်ပေါ့နော်ဒီအချက်လေးတွေနဲ့သိနိုင်တယ်နောက်တစ်ချက်ကကြတော့ ocular alignment နဲ့ပတ်သက်ပြီးတော့ကြတော့မွေးကင်းစကလေးတွေမှာကြတော့ဟိုဒီသူ့ရဲ့ orbit နဲ့eyeball နဲ့ proportionate မဖြစ်တာရယ်နောက်တစ်ခုကကြတော့ muscle ရဲ့လှုပ်ဆောင်ချက်တွေမကောင်းသေးတာရယ်ကြောင့်မလို့သူတို့မျက်လုံးတွေကအပြင်ဘက်ကိုထွက်နေပြီးတော့အပြင်ကိုဆွေးနေတယ်လို့ခံစားရနိုင်တယ်အဲ့ဒါကပုံမှန်ပဲပေါ့နော်နည်းနည်းအသက်ရလာတာနဲ့အမျှသူတို့ muscle ရဲ့လှုပ်ဆောင်ချက်တွေကောင်းလာတဲ့အခါကျတော့သူက convergence လို့ခေါ်တဲ့အတွင်းကိုစုဆုံနိုင်လာတဲ့အင်အားရှိလာတယ်အဲ့တော့အတွင်းကိုစုလာတယ်ပေါ့၄လလောက်မှဆိုသူတို့ဒီ function ကိုကောင်းကောင်းရပြီဆိုတော့အဝေးကိုကြည့်ပြီးဆိုရင် alignment ကအတက်မျက်လုံးကတဲ့နေရမယ်၄လမှာ
ဒီ function ရလာတာနဲ့အတူ convergence ကောင်းကောင်းလုပ်နိုင်လာတော့သူတို့ကအနီးမှာရှိတဲ့အရာဝတ္ထုကိုကြည့်မယ်ဆိုရင်လေအဲ့ဒါကို focus လုပ်ပြီးကြည့်နိုင်လာတယ်အဲ့ဒီ ability ကို accommodation လို့ခေါ်တယ် accommodation လုပ်ဖို့ဆိုလို့ရှိရင်သူ့ရဲ့ muscle တွေကအတွင်းကိုစုပေးရမယ်မျက်လုံးနှလုံးကိုအတွင်းကိုစုပေးရမယ်ပြီးရင်တငယ်အိမ်ပေါက်ကကျင်းပေးရမယ်ပြီးတော့သူ့ရဲ့သဘာဝမှန်ဘလူးကခုံးပေးရမယ်ဆိုတော့ဒီ function တွေကိုလုပ်နိုင်ရင်သူကအနီးမှာရှိတဲ့ target ကိုလည်းကောင်းကောင်းကြည့်နိုင်မှာဖြစ်တယ်ပေါ့ဆိုတော့၄လနောက်ပိုင်းမှာကလေးလေးတွေကမျက်လုံးကတိတ်ကိုအတွင်းကိုဝင်နေတယ်တိတ်အပြင်ကိုတိတ်ထွက်နေတယ်ဆိုရင်တော့ဒါ alignment မကောင်းတာကိုဖော်ပြတယ်ဒါဆိုလို့ရှိရင်တော့သူတို့ရဲ့ ocular alignment problem ရှိနေပြီလားမျက်စိဆွေနေတာရှိနေပြီလားဆိုတာကို assessment တွေဆက်သွားဖို့လိုပါတယ်နောက်ဒီနေ့ပြောမယ့်ယောဂတွေက emergency တွေဖြစ်တော့ကြတော့ဒီလို disease တွေက emergency department ကိုအရင်ရောက်မှာဖြစ်တယ်အဲ့တော့ emergency department မှာကိုရှိနေစဉ်မှာဒီလိုကလေးတွေကပြဿနာလေးတွေနဲ့လာပြီးဆိုရင်ကိုကဘာတွေကိုကြည့်မလဲပေါ့ဘယ်လို assess လုပ်မလဲပေါ့ so generally ကတော့ life threatening condition ရှိသလားဆိုတာကိုအရင် assess လုပ်တယ်ရှိလို့ရှိရင် revise လုပ်ပါမယ်ပေါ့မရှိဘူးဆိုလို့ရှိရင်တော့ generally ကတော့ဒီ head to toe ကို generally ကြည့်လိုက်တယ် skin တွေကိုကြည့်မယ် surrounding tissue တွေမှာ bleeding တွေ trauma တွေဒါတွေရှိသလားဆိုတော့ assess လုပ်တယ်ပြီးရင်တော့မျက်လုံးကိုကွက်ကြည့်တော့မယ်ပေါ့မျက်လုံးကိုကြည့်တဲ့အခါမှာမျက်ခွန်တွေperiorbital area တွေမှာဒီရောင်နေတာတွေရှိသလားရဲနေသလားမျက်ဝတ်တွေတိတ်ထွက်နေသလားဒါတွေကြည့်တယ်ပြီးရင်မျက်လုံးရဲ့အတွင်းမှာရှိတဲ့ပေါ့အဖြူအောင် coating ပေါ့ sclera ရဲ့သူ့အပေါ်မှာရှိရဲ့အမေပါ conjunctiva ဒါတွေမှာ redness တွေရှိသလားအခြား coloration တွေရှိသလားဆိုတာကို assess လုပ်မယ်နောက်တစ်ခုကတော့ဒါ generally ဘာတွေဖြစ်နေသလဲဆိုတာကိုကြည့်ပြီးတဲ့အခါမှာသူမြင်အားဘယ်လိုရှိသလဲဆိုတာကိုရှေ့ကပြောခဲ့တဲ့အတိုင်း light response ရှိရလားဆိုတာလေးကိုဓာတ်မီထိုးကြည့်လိုက်တယ်ကလေးက blink လုပ်တယ်မျက်တောင်ခတ်တယ်ယုံတယ်ဆိုရင်ဒါကသူကဒီအလင်းဝင်တာကိုသိတယ်သူမှမြင်အားတော့ကောင်းနေတယ်ဆိုတာကိုသတ်မှတ်လို့ရတယ်ပြီးရင် pupil reaction လေးကဘယ်လိုရှိလဲ reaction ကောင်းရလားဆိုတာကိုခုနကပြောသလိုဒါ assess လုပ်လိုက်မယ်ပေါ့နောက်ထပ် pupil မှာတစ်ခါကြည့်ရမယ့်အချက်က red reflex so pupil ပေါက်ကိုဓာတ်မီထိုးလိုက်ရင်အလင်းတန်းတွေက retina ကိုသွားရိုက်တယ်ရိုက်လာတဲ့အလင်းတန်းတွေကပြန်ပြီးအလင်းပြန်မယ်အဲ့တော့ retina ကသူကမြင်လွှာကသူ vessel အရင်များတဲ့အခါကျတော့အဲ့ vessel ရဲ့ color ပြန်ရောင်ပြန်ဟတ်တော့ pupil အပေါက်မှာ red reflex ကိုတွေ့ရတယ်နှလုံးကနှလုံးရှိတော့ကြတော့အမြဲတမ်းစဉ်းစားရင်နှလုံးကိုရှင်ကြည့်ရတယ်ပြီးရင်အမြဲတမ်းစမ်းရင်နှလုံးစလုံးကိုစမ်းရတယ်အဲ့တော့နှလုံးနှစ်ဖက်မှာ red reflex က symmetric ဖြစ်ရလားဆိုတာကိုကြည့်ရတယ်တစ်ဖက်ဖက်မှာပို့ပြီးတော့အယောင်ကတောက်နေသလားတစ်ဖက်ဖက်မှာပို့ပြီးတော့ white reflex ဖြစ်နေသလားအဲ့ဒါတွေကို assess လုပ်ရတယ်မညီဘူးဟေးဆိုလို့ရှိရင်တော့ဒါကဒီ further assessment တွေကထပ်ပြီးတော့လိုအပ်လာမှာဖြစ်တယ်ပေါ့နော်။နောက်ကိုက examination လုပ်နေတဲ့အခါစိတ်ရှည်လက်ရှည်နဲ့ကလေးကိုချော့မြူပြီးတော့ examination လုပ်နေတဲ့အချိန်မှာကိုပြုတ်လို့နေတာကိုသူကလိုက်ပြီးတော့ကြည့်နေသလားစိတ်ဝင်စားသလားသူမျက်လုံးကကိုရှိကို physics လုပ်သလားဒါလေးကိုလည်းကိုကစမ်းတက်ရင်းနဲ့သူ့အကဲခတ်နေတယ်ပေါ့မဟုတ်လို့ရှိရင် तू ကကိုယ်လုံးဝမကြည့်ဘူးလုံးဝအာရုံမရှိဘူးဆို तू မမြင်ရဘူးလားပေါ့နော်ဒါလေးတွေကိုဒီလိုအကဲခတ်ရတယ်အဲ့မှာ visual acuity ယူတာဆိုတော့ non verbal children တွေ verbal children တွေမှာ तू ကယူတဲ့ method တွေမတူဘူး method တွေအများကြီးရှိတယ်လက်လည်းဝင်တယ်ဆိုယူရတာခက်တယ်ဆိုတော့အခုအထက်ကပြောခဲ့သလိုအချက်လေးတွေနဲ့ तू vision ကောင်းသလားဆိုတာလေးကို assess လုပ်တာပဲအဆင်ပြေမယ်ပေါ့နော်ဒီ visual acuity ကိုအသေးစိတ်ယူတာကကြတော့ expertise လို့တာမလို့ဒီမျက်စိဆရာဝန်ရှိရောက်တဲ့အခါနောက် pediatric ophthalmologist ကိုရောက်တဲ့အခါမှာဒါ detail သွားပြီးတော့ assess လုပ်မှာဖြစ်တယ်ပေါ့နော်နောက်အရေးကြီးတဲ့တစ်ချက်ကတော့ရှေ့ကပြောခဲ့သလို alignment သူတို့ရဲ့ alignment ကတည့်နေရလားဆွေနေတာတွေရှိသလားနောက်မျက်လုံးကသူကြည့်ကျင်တဲ့နေရာကို move လုပ်ရလားတခါတည်း fix ဖြစ်နေတာလားလုံးဝကိုမရွေ့ရှားပဲနေနေတာလားဆိုတာတွေကို movement ကိုလည်းလိုက်ပြီးတော့ assess လုပ်ရတယ်အဲ့တော့သူ့မှာ misalignment ရှိခဲ့တယ် squint လို့ strabismus ရှိခဲ့တယ်ဆိုလို့ရှိရင်တော့ဒါ visual deficit ကရှိမှာဖြစ်တဲ့အတွက်ကြောင့်မလို့ဒါကို correct လုပ်ဖို့လိုအပ်လာမှာဖြစ်တယ်ပေါ့ဆိုတော့အဓိကကြည့်တာကမြင်အားကောင်းရလားဆိုတာလေးတွေကိုရှေ့က pupil reaction တွေ pupil response တွေ red reflex တွေနဲ့ behavior တွေနဲ့ assess လုပ်တယ် fixation လုပ်ရလားဆိုတာကို assess လုပ်တယ်ပြီးရင် alignment ကောင်းရလားဆိုတာကိုက assess လုပ်တယ်ဒါလေးတွေက generally ကိုလုပ်တဲ့အချက်တွေပေါ့နော်
အဲ့ဒီထဲမှာဒီကလေးတွေကိုဘာကြောင့်မလို့ဒီယောဂတွေရှိရင်မြဲမြဲဒီ treatment ကို proper management တွားဖို့လိုလဲဆိုတော့ကလေးတွေက amblyopia လို့ခေါ်တဲ့မြန်မာလိုတော့အလုတ်သိမ့်မလုတ်တာလေးသွားတာ lazy eye ပေါ့နော်ဒီတိတ်အားမကောင်းတော့တဲ့မျက်လုံးဖြစ်သွားတာအဲ့လို amblyopia ဝင်သွားမှာဆိုတဲ့အတွက်ကြောင့်မလို့ဒီယောဂတွေကိုမြန်မြန်သိမြန်မြန်ကုရမယ်ပေါ့ဆိုတော့ amblyopia ဆိုတာဘာလဲဆိုရင်များသောအားဖြင့်တော့သူကတစ်ဖက်ထဲမှာဖြစ်တတ်တာများတယ်သို့တော်လည်းနှစ်ဖက်စလုံးမှာ amblyopia ဝင်တဲ့ယောဂတွေလည်းရှိတတ်တယ်ဆိုတော့ amblyopia ဖြစ်ဖို့လို့ဆိုလို့ရှိရင်သူ့ရဲ့မျက်လုံးမှာ structural abnormality တိတိပပအကြီးရှိမနေဘူးနောက် visual pathway ကကောင်းနေတယ်ဒါပေမဲ့သူ့ရဲ့အကောင်းဆုံး correct လုပ်လို့ရတဲ့ visual acuity best corrected visual acuity က standard ကိုမရောက်ပဲညော့နေနေတယ်နှိမ်ကျနေတယ်ဆိုလို့ရှိရင်ဒါကိုသူ amblyopia ရှိပါတယ် lazy eye ဖြစ်နေပါတယ်မျက်လုံးကအလုံးသိမ့်မလုပ်ဘူးလို့သတ်မှတ်တယ်amblyopia ကဘယ်အခါမှရမလဲဆိုတော့သူ့ကိုရစေတဲ့ condition တွေရှိရယ်မျက်လုံးကသိပ်ဆွေနေရင်ပေါ့နော်နောက်တစ်ခုက refractive error လို့ခေါ်တဲ့မျက်မှန်ပါဝါလိုအပ်ချက်သိပ်များနေရင်ဒါမှမဟုတ်တစ်ဖက်နဲ့တစ်ဖက်ပါဝါလိုအပ်ချက်ကအတော်ကွာခြားနေရင်နောက် visual deprivation ရှိနေခဲ့ရင်ဒီလိုအချိန်မှာကလေးလေးတွေက visual development ကမွေးကင်းစားကနေ9နှစ်အထိဖြစ်နေတယ်ဒါကြောင့်သူ့ရဲ့ early life develop ဖြစ်နေတဲ့အချိန်မှာသူ့ရဲ့ immature ဖြစ်နေတဲ့ကောင်းမွန်စွာမဖွံ့ဖြိုးသေးတဲ့ visual system ကြီးမှာဒီလို abnormal visual experience တွေကိုကြုံတွေ့လိုက်ရတဲ့အခါကျတော့သူ့ရဲ့ကောင်းမွန်စွာဖြစ်ရမယ့် neuronal development တွေက fail ဖြစ်သွားတယ်အဲ့ခါမှာသူ့ရဲ့လှုပ်ဆောင်ချက်မကောင်းတော့သူကသတင်းအချက်လက်တွေကို brain ကိုကောင်းမွန်စွာမပို့နိုင်ဘူးမပို့နိုင်တော့ brain ကသူအလုပ်မလုပ်ဘူးလို့သတ်မှတ်လိုက်ပြီးသူ့ကို neglect လုပ်လိုက်တယ်အဲ့တော့သူ့ဘက်ကသူကအားနေသွားတယ်ပေါ့ brain ကသူနဲ့တိတ်ပြီးတော့လက်တွဲပြီးအလုံးမလုံးတော့ဘူးပေါ့အဲ့လိုဖြစ်သွားတယ်ဆိုတော့ဒါကို amblyopia ဝင်တယ်လို့ခေါ်တယ်ဒါကြောင့်မလို့အဓိကရွေးရချက်ကကလေးလေးတွေမှာ eye problem ရှိလာရင် amblyopia မရအောင် proper management သွားနိုင်ဖို့ကအရေးကြီးတယ်ပေါ့နော်ဒီနေ့ပြောမယ့် emergency part 1မှာပြောမယ့်ခေါင်းစဉ်တွေကတော့9ခုရှိမယ်အဲ့တော့ ophthalmia neonatorum ပါမယ် orbital preorbital cellulitis ပါမယ် nasolacrimal duct obstruction ပြီးတော့ congenital cataract congenital glaucoma ဆိုပြီး9ခုရှိမယ် ophthalmia neonatorum ဆိုတာကကလေးတွေမွေးကင်းစကလေးတွေတစ်လအတွင်းမှာ conjunctivitis ဆိုတဲ့မျက်မေးရောင်ပြီးဆိုရင် ophthalmia neonatorum လို့သတ်မှတ်တယ်ကလေးတွေမှာအဖြစ်များတဲ့ infectious disease ဖြစ်တယ်သူကအမြင်အားကွယ်စေတဲ့အထိကိုဖြစ်နိုင်တဲ့အပြင် life threatening တောင်ဖြစ်တယ်အထူးသဖြင့်ကတော့ developing country တွေမှာဖြစ်တတ်တယ်အဓိကဖြစ်တဲ့အကောင်တွေက bacteria ပါတယ် virus ပေါ့သူတို့ကအရန်ဆိုရယ်နောက် chemical agents တွေကြောင့်လည်းဖြစ်နိုင်တယ်incident အဖြစ်ကကြတော့သူက sexually transmitted disease တွေပေါ်တဲ့နေရာတွေမှာဖြစ်တယ်ပြီးတော့ health care management မကောင်းတဲ့နေရာတွေမှာအဖြစ်များတယ်ဒါကြောင့် prevalence အနေနဲ့ဆိုလို့ရှိရင်ဖွံ့ဖြိုးပြီးနိုင်ငံတွေမှာ 0.1% လောက်ပဲဖြစ်တော်လဲပဲပေါ့နော်ဖွံ့ဖြိုးဆဲနိုင်ငံတွေမှာကြတော့ 10% လောက်အထိကိုအဖြစ်များသွားတယ်ဒီမွေးကင်းစကလေးတွေမှာဒီ infection ကဘယ်ရလာလဲပေါ့ဆိုတော့ sexually transmitted disease ဖြစ်တဲ့အတွက်ကြောင့်မိခင်ရဲ့မွေးလမ်းကြောင်းကနေလာတယ်ဒါကြောင့်မလို့ normal spontaneous vaginal delivery သွားတဲ့ကလေးတွေမှာအဖြစ်များတယ်သို့တော်လည်း cesarean section မှာလည်းဖြစ်နိုင်ခြေရှိတယ်ဘယ်အခါမှလဲဆိုတော့ membrane ကစောပြီးတော့ပေါက်ခဲ့တယ်ဆိုရင် prolonged labor ဖြစ်တယ်ဆိုတဲ့အခါမှာ ascending infection နဲ့သူက cesarean section မှာလည်းရနိုင်တဲ့ chance ရှိတယ်ပေါ့နော်အဓိကအဖြစ်များတဲ့ organism ကတော့ Neisseria gonorrhoeae သူကဒီမွေးပြီးတော့3ရက်4ရက်အတွင်းမှာ symptom ပြတတ်တယ် Chlamydia trachomatis ကကြတော့တစ်ပတ်လောက်မှာလက္ခဏာပြတတ်တယ် Herpes simplex virus ကကြတော့2ပတ်ကြာမှာလက္ခဏာပြတယ် chemical agents တွေကြောင့်ဖြစ်တယ်ဆိုလို့ရှိရင်တော့မွေးပြီးတော့24နာရီအတွင်းမှာလက္ခဏာပြတတ်တယ်Neisseria gonorrhoeae ကတော့အဆိုးဆုံး infection ဖြစ်တယ်။သူကမွေးပြီး3ရက်4ရက်အတွင်းမှာ present လုပ်တယ်။ပထမပိုင်းကတော့မျက်မေးကအနှဲငယ်ရဲတာ hyperemia လေးရတယ် discharge လေးတွေထွက်တယ်။တိတ်ဆိုးလာတဲ့အခါကျတော့ဒီမျက်မေးက
ဖောင်းကြွလာပြီးတော့အဒီမာကြောင့်မလို့ chemosis လို့ခေါ်တဲ့ဖောင်းကြွလာမယ်ပြီးတော့ copious discharge တွေကပိုပြက်လာမယ်အများကြီးထွက်မယ်သူက intact cornea ကိုတောင်မှဖောက်နိုင်တဲ့အစွမ်းရှိတယ်ဒါကြောင့်မလို့မြန်မကုရင် cornea perforation အထိကိုရနိုင်တယ်ဒါကြောင့်ဒီ Neisseria ကဆိုရယ်နောက် systemic suppress သွားတယ်ဆိုရင်တော့ sepsis တွေ meningitis တွေ arthritis တွေအထိရနိုင်တယ်ဒါကတော့ Neisseria ကြောင့်ဖြစ်တဲ့ ophthalmia neonatorum ပေါ့နော်အဲ့မှာပေါ်မျက်ခွန်ဆိုလို့ရှိရင်လည်းရောင်းနေတယ်အောက်မျက်ခွန်ရောင်းနေတယ် distance တွေကအများကြီးထွက်နေတယ်မျက်မေးဆိုလို့ရှိရင်လည်းမျက်မေးရရဲနေတယ်မျက်ကြည်လွှာမှာစပြီးတော့အနာစဖြစ်နေတယ်ပေါ့နော်ဒါ Neisseria ကြောင့်ဖြစ်တယ်အဲ့တော့ gram stain ဆိုကြည့်ရင် gram negative intracellular diplococci တွေကိုတွေ့ရတယ်ဆိုတော့သူက ocular emergency ဖြစ်တော့ immediate treatment လိုအပ်တယ်ဒါကြောင့်တိတာနဲ့ urgent referral လိုအပ်ပါတယ် admission လုပ်ဖို့လိုတယ် intravenous sulfarizone တွေပေးတဲ့နဲ့နောက်တစ်ခုကတော့ ISF အနေနဲ့ကတော့ဒီ discharge တွေကို irrigation ကောင်းကောင်းလုပ်ရမယ်စေးလိုက်နဲ့ပြီးလို့ရှိရင် ARSA ရှိနေရဆိုလို့ရှိရင်တော့ ARSA ရဲ့ proper management ကိုဝင်ဖို့လိုပါတယ်နောက်တစ်ကောင်ကတော့ Chlamydia trachomatis သူကတော့ obligate intracellular bacteria အဲ့တော့သူကတပတ်လောက်မှာ present လုပ်တယ်မွေးပြီးတော့ပေါ့နော်နောက်သူကို neonatal inclusion conjunctivitis လို့လည်းခေါ်တယ်သူကတော့ပထမပိုင်းမှာလည်း mild to moderate ပေါ့ discharge လေးတွေထွက်တတ်တယ်ပြီးရင် eyelid တွေရောင်မယ်ရဲမယ်ပြီးတော့ conjunctiva မှာ papillary reaction တွေရှိမယ်severe ဖြစ်လာတဲ့အခါကျရင် discharge တွေများပြီးတော့ပြစ်လာမယ်အဲ့တော့ discharge တွေက thick ဖြစ်ပြီးတော့ကြတော့ membrane ကဲ့သို့ဖြစ်လာပြီး pseudo membrane formation ဖြစ်တယ်သူကဒါကတော့ Chlamydia ကြောင့်ဖြစ်တဲ့ ophthalmia neonatorum eyelid တွေက inflame ဖြစ်နေမယ်ပြီးတော့ hyperemia ရဲနေမယ်ဒီမှာ microscope နဲ့ကြည့်ရင် papilla တွေတွေ့ရမယ် discharge တွေအများကြီးရှိတယ်အဲ့ discharge တွေက thick ဖြစ်ပြီးတော့ဒီက membrane like ဖြစ်နေတယ်အဲ့ membrane ကို two tips နဲ့ peeling လုပ်ကြည့်ဖို့လုပ်ဖို့လိုတယ်ပေါ့နော်ဒီနေရာအဲ့တော့ conjunctival scraping လုပ်ကြည့်မယ်ဆိုလို့ရှိရင် culture လုပ်နိုင်တယ် PCR လုပ်နိုင်တယ် direct immunofluorescence antibody test တွေ enzyme immunoassay တွေလုပ်လို့ရမယ်ဒီကလေးတွေမှာ chlamydia infection ဆိုသတိထားရမှာက pneumonia ရနိုင်တယ်နောက်တစ်ခုက otitis media တွေဖြစ်နိုင်တဲ့အတွက်ကြောင့် treatment ကလိုအပ်တယ်ဒါကြောင့်မလို့ systemic treatment အနေနဲ့ oral erythromycin ကို2ပတ်လောက်ပေးလို့ရတယ်နောက် topical erythromycin ointment သုံးလို့ရမယ်နောက် virus ကတော့ herpes simplex virus သူကတော့များသောအားဖြင့်တော့ခါအောက်ပိုင်းဖြစ်နေတော့ကြတော့ type 2ကြောင့်အဖြစ်များတယ်သူက presentation ကသူများတွေထဲနောက်ကျတယ်2 weeks လောက်မှမ present လုပ်တယ်နောက်ကလေးမွေးတဲ့ကလေးတွေ3000 2000မှာတယောက်လောက်တော့ဖြစ်တတ်တယ်နောက်သူ infection က skin တွေပြီးတော့ CNS တို့ oral cavity တို့ထိပြန့်တတ်တယ် eye မှာကတော့3ပုံ1ပုံအဖြစ်ဖြစ်တဲ့ case တွေရဲ့3ပုံ1ပုံလောက်က eye involvement ရှိကြတယ် symptom တွေအနေနဲ့ကတော့ generally ကတော့ skin မှာဆိုရင် vesicular lesion တွေရှိမယ် ulceration တွေက mouth မှာ ulceration တွေဖြစ်မယ် eye မှာကြတော့မျက်မေးရောင်တဲ့ conjunctivitis ရှိမယ်ပြီးတော့မျက်ခြေလွှာမှာ keratitis တွေရှိမယ်မျက်ကြည်လွှာကောမျက်မေးရောပါတယ်ဆို keratoconjunctivitis တွေဖြစ်မယ်နောက်အပိုင်းကမြင်းလွှာမှာဖြစ်တယ်နောက်မြင်းလွှာရဲ့အောက်ဘက်က vascular layer မှာဖြစ်တယ် choroid ပါတယ်ဆိုရင် retinochoroiditis တွေဖြစ်တယ်အတွင်းတိမ်လည်းဖြစ်နိုင်တယ် retina ပါလို့ရှိရင်သူက exudate တွေအများကြီးထွက်ပြီးတော့ retinal necrosis ပါဖြစ်တဲ့အထိကိုသူကဆိုးတယ်ပေါ့ systemic spread အနေနဲ့ကျတော့သူက liver တွေ adrenal glands တွေ lungs တွေအထိကိုသွားနိုင်တယ်ဒါကတော့ herpes simplex virus ကြောင့် vesicular skin lesions တွေဖြစ်နေတာပေါ့နော်ဒါလည်းအတူတူပဲအဲ့တော့ investigation က mostly ကတော့ clinical diagnosis နဲ့ရတယ် atypical ဖြစ်ပြီးဟေ့ဆိုရင်တော့ viral culture ယူနိုင်တယ် PCR လုပ်နိုင်တယ် conjunctival scraping လုပ်နိုင်တယ် germ cell stain ဆိုကြည့်ရင် multinucleated giant cells တွေတွေ့နိုင်တယ်management ကတော့ topical ကတော့ trifluridine drops တွေပေးနိုင်တယ် ganciclovir ointments တွေ gels တွေပြီးတော့ acyclovir ointment တွေပေးနိုင်တယ်
systemic treatment လိုပြီးဆိုရင်တော့ admission လိုရယ်ပြီးတော့ acyclovir valg acyclovir ပေးလို့ရတယ်ပြီးတော့recurrence ဖြစ်တယ်ဆိုလို့ရှိရင်တော့ long term oral prophylaxis တွေလိုနိုင်တယ်အဲ့မှာတစ်ချက်ကမိခင်မှာဒီ herpes infection ရှိတယ်ဆိုလို့ရှိရင် vaginal delivery ကိုမမွေးတင်ဘူးလို့ဆိုတာရှိတယ်။ဘာကြောင့်လဲဆိုတော့ vaginal delivery သွားလိုက်လို့ကလေးမှာ ophthalmia neonatal ရခဲ့မယ်ဆိုရင်ဒီ infection ကနောက်ပိုင်းမှာဒီသွားပြီးတော့ခဏခဏ recurrence ဖြစ်လာနိုင်စရာ risk ရှိရဲ့အတွက်ကြောင့်မလို့ဒီလိုအမေမှာ infection ရှိနေရဆိုလို့ရှိရင် spontaneous vaginal delivery မသွားသင့်ပါဘူးလို့ဆိုရဲအချက်တွေလည်းရှိရပေါ့နော်နောက်တစ်ခုကတော့ chemical conjunctivitis ကြောင့်ဖြစ်တဲ့ဟာ chemical conjunctivitis ကတော့ မိုင်းဖြစ်တဲ့ self limited ပဲသူ့ဘာသူပျောက်တတ်တဲ့redness တွေရှိမယ်ထမမွေးပြီးတော့24နာရီအတွင်းမှာသူက present လုပ်တယ်ဒါကြောင့်ဒီ onset ကိုကြည့်ပြီးတော့ဒါကcause ကိုခန့်မှန်းနိုင်တယ်ပေါ့နော်သူ့ဘာသူပဲ spontaneously improve ဖြစ်တယ်ပေါ့နော်အဓိက chemical conjunctivitis ဖြစ်ရတာကလေဒီ ophthalmia neonatorum ကိုမရအောင် prophylaxis ပေးတဲ့ဒီ drugs တွေကြောင့်ပဲဖြစ်တယ်ဆိုတော့ gonorrhea ကိုအတွက်ကို prophylaxis ပေးတဲ့ silver nitrate ကြောင့်ဖြစ်နိုင်တယ်နောက် erythromycin တွေ tetracycline ointment တွေကြောင့်လည်းဖြစ်နိုင်တယ်နောက် povidone iodine ကြောင့်လည်းဖြစ်နိုင်တယ်အဲ့တော့ ophthalmia neonatorum ကိုတွေ့ပြီဆိုရင်တခြား disease တွေနဲ့ differentiate လုပ်ဖို့လိုတယ်အဲ့ဒါကတော့ nasolacrimal duct obstruction ဆိုလို့ခေါ်တဲ့ဒီမျက်ရည်လမ်းကြောင်းပိတ်တဲ့ယောဂနောက် dacryocystitis ကလည်းမျက်ရည်လမ်းကြောင်းပိတ်လို့ secondary infection ဝင်ပြီးတော့ upset ရလာတာပေါ့ဒါတွေနဲ့ခွဲခြားဖို့လိုတယ်နောက် congenital glaucoma မွေးရပါရေတိမ်ဒါလေးတွေနဲ့ခွဲခြားဖို့လိုတယ်အဲ့တော့ ophthalmia neonatorum မျိုးပဲတော့refer လုပ်မလဲဆိုလို့ရှိရင် तू က24နာရီကျော်ကြာတဲ့အထိ symptom ကရှိနေတယ်နောက်ပြီးတော့ Neisseria gonorrhoeae လို့ suspect ဖြစ်တယ်နောက် germ cell stain ဆိုကြည့်တော့ဘာမှမတွေ့ဘူးသို့တော်လည်းပဲ clinically chlamydia နဲ့ consistent ဖြစ်တယ်ဆိုရင်နောက်တစ်ခုက culture negative ဖြစ်တယ်ဆိုရင်ဒီလို case တွေဆိုလို့ရှိရင်မြန်မြန် refer လုပ်ဖို့လိုပါတယ် discussion point အနေနဲ့ကတော့ ophthalmia neonatorum က serious complication တွေကိုဖြစ်စေနိုင်တယ် blindness အထိတောင်ရနိုင်တယ်။ဘာကြောင့်လဲဆို Neisseria gonorrhoeae ဆိုလို့ရှိရင်သူက intact cornea ကိုဖောက်ထွင်းနိုင်တဲ့အစွမ်းရှိတယ်။ဒါကြောင့်မလို့အရေးကြီးရပေါ့နော်။ Now သူတို့ရဲ့ underlying infectious agents တွေကဒီ systemic secretions တွေကိုဖြစ်စေတဲ့အပြင် life threatening မှာဖြစ်နိုင်တဲ့အတွက်အရေးကြီးတယ်။ဒါကြောင့် appropriate treatment ရဖို့လိုတယ်။ treatment ဆိုလို့ရှိရင် prognosis ကကောင်းတယ်။ကလေးလေးတွေမှာ chlamydia infection ရခဲ့တယ်ဆိုရင် pneumonia ကိုတတိထားဖို့လိုတယ်။ဒါကြောင့်ဒီလို case တွေ suspect ဖြစ်ပြီးဆို prompt diagnosis နဲ့ treatment သွားဖို့လိုတယ်လို့ဒီ sexually transmitted disease တွေဖြစ်တဲ့အတွက်ကြောင့်အမေရဲ့သူ့ရဲ့ partner ကိုပါကုဖို့လိုပါတယ်။နောက်တစ်ခု emergency disease ကတော့ cellulitis bacteria ကြောင့်ဖြစ်တဲ့ cellulitis တွေ cellulitis မှာ2မျိုးရှိပါမယ် preceptor ရှိမယ် orbital ရှိမယ် preceptor လို့ပြောဖို့ဆိုလို့ရှိရင် orbital septum မျက်ခွန်မှာရှိရဲ့ orbital septum ရဲ့ anterior မှာပဲ inflammation ဖြစ်တာပါဆိုတော့အနောက်ဘက်ကိုသူက posterior portion မပါဘူးဒါကြောင့်အရှေ့ပါပဲ inflammation တွေရတယ်ဒါလည်း common ဖြစ်တဲ့ကလေးတွေမှာဆိုတော့ inflammation ဆိုးရယ်ဆိုလို့ရှိရင် eyelid ကအရန်ရောင်မယ်နှစ်ဖူးတွေအထိရောင်တတ်တယ်ပြီးရင် eyelid တွေကတင်းတောင့်နေမယ်ပေါ့နော်မျက်ခွန်တဝိုက်မှာတင်းတောင့်နေမယ်ပြီးရင်တိတ်ပြီးတော့အဒီမများတယ်ဆိုရင်အခြားတစ်ဖက်ကမျက်လုံးမှာပါမျက်လုံးရဲ့မျက်ခွန်မှာပါသွားပြီးတော့ရောင်နေနိုင်တယ်သို့တော်လည်းသူက posterior septum မှာမပါတဲ့အတွက်ကြောင့်မလို့မျက်လုံးပြူးထွက်တာမျိုးတွေမရှိဘူးနောက်ပြီးတော့ eyeball ကမပါတဲ့အတွက်ကြောင့် eyeball movement တွေကသူကကောင်းနေပေါ့ဒါကြောင့်သူ့ရဲ့ ocular motility ကအပြည့်ရှိမယ်နောက်တစ်ခုက eyeball movement လုပ်တိုင်းမှာနာကျင်မှုတွေမရှိဘူးပေါ့ဆိုတော့ preceptor cellulitis တွေ infection ဘယ်ရတယ်လဲဆိုရင်တော့အဓိကတော့ exogenous endogenous ဒါတွေရပြီးတော့နှစ်ခုစလုံးကလည်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့ exogenous ဆိုလို့ရှိရင်သူကဒီ eyelid မှာ puncture ရလို့ insect bite ကြောင့်မလို့နောက်ပြီးတော့ trauma ရပြီး laceration ရသွားတာတို့ကြောင့်ဖြစ်နိုင်တယ်
ဒါမှမဟုတ်လို့ရှိရင်လည်းကိုယ့်ရဲ့ skin မှာပုံမှန်ရှိနေတဲ့ normal commensal တွေကနေပဲinfectious ဖြစ်သွားတာလည်းဖြစ်နိုင်တယ်နောက်တစ်ခုကကြတော့ conjunctivitis တွေ keratoconjunctivitis တွေတိတ်ဆိုးလွန်းလို့ eyelid မှာလာပြီးတော့ inflame ဖြစ်တာအထူးသဖြင့်တော့ methicillin resistant staphylococcus aureus တွေဆိုရင်ဖြစ်နိုင်ခြေရှိတယ်နောက်တစ်ခုက skin infection ကလေးလေးတွေမှာဖြစ်တဲ့ impetigo လို့ skin infection တွေ herpes zoster ဒါတွေကြောင့်မလို့လဲဒီ preceptor cellulitis ရနိုင်တယ်နောက် preceptor ကဘယ်ရလာနိုင်သည်လဲဆိုရင် upper respiratory tract infection နဲ့ sinus infection တွေကနေလည်းလာနိုင်တယ်အဓိကအကောင်တွေကတော့ streptococcus pneumoniae တို့နောက် streptococcus species တွေ staph aureus တွေက common ဖြစ်တယ်ပေါ့နော် preceptor ဆိုလို့ရှိရင် treatment ကသူကတော့ orbital ထက် less severe ဖြစ်တယ်ဒါကြောင့်ဒါပေမဲ့ systemic antibiotics ကလိုအပ်တယ်ဘာကြောင့်လဲဆိုရင်သူကလည်းအချိန်မရွေး cellulitis ကဒီ orbital ဘက်ကိုသူကပြောင်းသွားနိုင်တယ်ဒါကြောင့်မလို့broad spectrum နေပေးဖို့လိုတယ် upset တာရှိခဲ့တယ်ဆိုလို့ရှိရင် clindamycin သုံးနိုင်တယ် upset ရှိခဲ့တယ်ဆိုလို့ရှိရင် incision drainage ကလိုအပ်လိမ့်မယ်ဆိုတော့ကလေးငယ်လေးတွေမှာဒီ preceptor ရတယ်ဆိုလို့ရှိရင်လည်း monitor ကောင်းလုပ်ဖို့လိုတယ်အကယ်၍သူက systemic illness တွေရဲ့ sign တွေတွေ့ခဲ့ပြီးဆိုလို့ရှိရင် sepsis တွေ meningeal involvement တွေဖြစ်လာနိုင်စရာရှိတဲ့အတွက်ဒါဆိုရင် hospitalize လုပ်ဖို့လိုမယ်ပြီးတော့ culture ယူဖို့လိုမယ် imaging လိုလာမယ်ပြီးတော့ကြတော့ broad spectrum intravenous antibiotics တွေလိုလာမယ်ဒီ preceptor cellulitis တွေကို differentiate လုပ်ဖို့ကကြတော့ဘာနဲ့ differentiate လုပ်မလဲဆိုရင်ဒီမျက်ရည်လမ်းကြောင်းပိတ်ပြီးတော့ရလာတဲ့ dacryocystosis နဲ့ differentiate လုပ်ဖို့လိုပါတယ်နောက်တစ်ခုအရေးကြီးတာက orbital cellulitis orbital cellulitis ကကြတော့သူက orbital septum ရဲ့ posterior မှာဖြစ်တာဆိုတော့ကလေးတွေမှာဒီ orbital septum ရဲ့ posterior ကို infection ရောက်လာတာဘယ်ကအလာများလဲဆိုတော့ ethmoid sinus နဲ့ frontal sinus တွေကနေအလာများတယ်။ဘာကြောင့်လဲဆိုတော့ ethmoid sinus က paper thin အရန်ကိုပါတဲ့အတွက်ကြောင့် infection ကအချိန်မရွေး suppress ဖြစ်နိုင်တယ်။ Now penetrating injury ကြောင့်လည်းဖြစ်နိုင်တယ်ပေါ့နော်။ကလေးငယ်လေးတွေမှာအဖြစ်များတဲ့ organism ကတော့ aerobic pathogen တွေဖြစ်တယ်။မွေးကင်းစလေးတွေ staph aureus တွေ gram negative bacilli တွေဖြစ်နိုင်တယ်။ကလေးကြီးလေးတွေမှာကြတော့ staph aureus တို့ streptococcus pyogenes နဲ့ pneumonia တွေကဖြစ်နိုင်တယ်။အသက်ကြီးတဲ့ကလေးတွေ immunocompromised ဖြစ်နေတယ်ဆိုလို့ရှိရင်တော့သူက multiple pathogens ဖြစ်နိုင်တယ်အထူးသဖြင့်တော့ gram negative တွေနဲ့ anaerobes တွေပါတယ်ပေါ့အဓိကကတော့ paranasal sinus တွေကနေလာတဲ့ infection ကြောင့်မလို့ orbit ထဲမှာပြန့်သွားတာအဓိက ethmoid sinus ကနေလာတာများတယ် orbital cellulitis ရပြီဆိုကလေးတွေက lethargic ဖြစ်တယ် fever ရှိနိုင်တယ်မျက်ခွန်တွေရောက်မယ်ပြီးတော့နှာရည်တွေကျမယ်ကောင်းကိုက်တယ်ပြီးတော့ orbit တွေက pain ရှိမယ်စမ်းကြည့်ရင် tenderness တွေရှိမယ် sinus ကလာတယ်ဆိုလို့ရှိရင် nasal mucosa တွေကရဲနေနိုင်တယ်ပြီးတော့ purulent nasal discharge တွေထွက်နေနိုင်တယ်ပေါ့မျက်လုံးကဖောင်းလာတဲ့အတွက်မျက်လုံးကပြူးထွက်လာတဲ့အတွက်ကြောင့် venous congestion မကောင်းဘူးvenous drainage မကောင်းဘူးဒါကြောင့် congestion ရတယ်အဲ့တော့ကြတော့သူက intraocular pressure တက်လာနိုင်တယ်အဲ့တော့မျက်လုံးကပြူးထွက်လာတယ်မျက်မေးတွေကလည်းဖောင်းကြွလာပြီးတော့ရောင်လာမယ်နောက်ပြီးတော့အဲ့တော့ eye ရဲ့ movement ကမကောင်းတော့ဘူး movement က limitation ရှိလာမယ်ဒီပုံမှာကြည့်မယ်ဆိုရင် eyeball က proptose ဖြစ်နေတယ် eyelid ကရောင်နေတယ် upper eyelid ကလည်းရောင်တယ် lower eyelid ကလည်းရောင်တယ်ပြီးတော့ tearings တွေရှိတယ်ပြီးရင်ဒီမှာ conjunctiva က chemosis ရှိနေမယ် orbital cellulitis ကိုဘာတွေနဲ့ခွဲခြားဖို့လိုလဲဆိုရင် non specific orbital inflammation နဲ့ခွဲဖို့လိုတယ်ပြီးတော့ benign orbital tumor ဖြစ်တဲ့ lymphatic malformation တွေ hemangioma တွေနဲ့ခွဲဖို့လိုမယ် malignant tumor တွေကဆိုရင် rhabdomyosarcoma တို့ leukemia တို့ metastasis တို့နဲ့ခွဲဖို့လိုတယ် imaging ကတော့ mandatory ပဲ imaging လုံးမှသူက orbital involvement ကဘယ်လောက်ရှိရဲဆိုတာကိုသိနိုင်မယ်ပြီးရင်ဒီ sinus တွေဘယ်လောက်ပါနေတယ်လဲ subperiosteal upset
ဒီရှိနေသလားဆိုတာကိုသိနိုင်မယ်ပြီးတော့ injury ရှိရဲဆိုရင်လည်း foreign body ကို rule out လုပ်နိုင်မှာဖြစ်တယ်ဒါတော့ orbital cellulitis မှာရဲ့ imaging က CT scan ပေါ့ axial view ပေါ့နော် with contrast နဲ့အဲ့မှာရှင်းကြည့်မယ်ဆို eyeball နှစ်ခုမှာဒီဘက်ကမတိမတာလေး proptose ဖြစ်နေမယ်ဖောင်းအပြင်ကိုထွက်နေမယ်နောက်တစ်ခုက sinus ကိုကြည့်မယ်ဆိုဒီဘက်ကair fill ဖြစ်နေတဲ့ space တွေရှိရဲဒီဘက်မှာပြောင်းနေမယ် ethmoid sinus မှာပြီးတော့ကြတော့ hypertense ဖြစ်နေမယ်ဒီမှာ fluid fill cavity ကိုတွေ့ရတယ် ethmoid sinus နဲ့ကဲ့ရဲ့မှာဒါကြောင့် self periosteal abscess ကရှိနေတယ်ဆိုတော့ဒီ abscess ကဒီသူက optic nerve ကိုပါဖိထားတယ်ဒီဘက်မှာဆိုရင် optic nerve က healthy looking ဖြစ်တယ်ဒီဘက်မှာじゃအဖိခံထားရတယ်ဒါကြောင့်ဒီမှာဆိုရင် optic nerve က compromise ဖြစ်နေမယ်ပေါ့နော် treatment ကတော့သူက ocular emergency ဖြစ်တယ်ဒါကြောင့် admission လိုတယ်intravenous broad spectrum antibiotics လိုတယ်ပြီးတော့အစောပိုင်းမှာတော့ broad spectrum ပေးမယ်နောက် culture ရလာတဲ့အခါကျတော့ result အတိုင်းသွားမယ် sinusitis ရှိနေတယ်ဆိုလို့ရှိရင် ENT surgeon နဲ့ joint care လိုအပ်တယ် monitoring ကတော့ close monitoring လုပ်ဖို့လိုတယ် ocular ရော systemic vital signs တွေကိုကြည့်ဖို့လိုတယ်ကလေးလေးတွေမှာဒီ subperiosteal abscess တွေက medically treatment ပေးရုံနဲ့လည်းတက်တာသွားနိုင်စေရတော့ရှိတယ်။သို့တော်လည်းပဲ close monitoring ကတော့အရင်အရေးကြီးတယ်။ဘယ်အခါမှာ surgical intervention ဝင်ရနိုင်လဲဆိုတော့ကြတော့အကယ်၍ abscess က optic nerve compromise ဖြစ်ခဲ့ရင်ဘယ်လိုအခါမျိုးမှာ optic nerve က compromise ဖြစ်တာလဲဆို vision ကျသွားရင် relative afferent pupillary defect လို့ခေါ်တဲ့ pupil ရဲ့ defect ရှိလာပြီဆိုလို့ရှိရင်ဒါက compromise ဖြစ်တယ်ဒါဆို indication ဝင်သွားပြီနောက် self periosteal abscess ကပိုကြီးလာတယ်ဆိုရင်နောက်ဒီ abscess က resolve မဖြစ်ဘဲနဲ့3ရက်လောက်ထိကြာနေတယ်ဆိုလို့ရှိရင်ဒါ indication ဝင်သွားမယ်နောက် abscess ကဒီမျက်လုံးအိမ်ထဲကကြွက်သားတွေအတွင်းထဲမှာရှိနေတယ်ဆိုလို့ရှိရင်သူက anytime brain ကို suppress ဖြစ်နိုင်တာဖြစ်တဲ့အတွက်ဒါကအရေးကြီးသွားပြီဒီခါမှာ drain လုပ်ဖို့လိုအပ်လာတယ်ပေါ့နော်အဲ့တော့ complication တွေအနေနဲ့ကဒီ orbital cellulitis ကို treatment ကောင်းကောင်းမရဘူးဆိုရင် cavernous sinus thrombosis တွေအထိဖြစ်နိုင်တယ် brain ကို extension သွားတော့ subdural brain abscess တွေဖြစ်နိုင်တယ် meningitis တွေနဲ့ periosteal abscess တွေဖြစ်နိုင်တယ် eyeball မှာကြတော့သူက proptose ဖြစ်နေတဲ့အခါမျက်လုံးဖြူးထွက်နေတော့ကြတော့ဒီ cornea ကို eyelid တွေကကောင်းကောင်းအကာအကွယ်မပေးနိုင်တော့ဘူးအဲ့ခါကျတော့ cornea ကပြင်ပလေဒူးနဲ့တိုက်ရိုက်ထိတွေ့နေတဲ့အခါမှာမလိုလားအပ်တဲ့ ulceration တွေဖြစ်လာနိုင်တယ်နောက် neurotrophic keratitis တွေဖြစ်လာနိုင်တယ်နောက်တစ်ခုက venous drainage မကောင်းတဲ့အခါကျတော့ဒီ intraocular pressure တက်လာပြီးတော့ secondary glaucoma ရနိုင်တယ်နောက်တစ်ခုကinfectious disease ဖြစ်နေတော့ကြတော့every layer မှာ infection ရနိုင်တယ်ဒါကြောင့် septic uveitis တွေရနိုင်တယ် retinitis တွေရနိုင်တယ်နောက် exudative retinal detachment retina ကကွာနိုင်တယ် optic nerve က involve ဖြစ်လာရင် edema တွေရမယ် inflammation တွေရမယ် infectious neuritis တွေဖြစ်နိုင်တယ်ပေါ့နော်နောက်ထဲထဲမှာရှိတဲ့ vessel တွေလည်း occlude ဖြစ်နိုင်တယ် all layer ရောင်နေဆိုလို့ရှိရင် panophthalmitis တွေဖြစ်တယ်ပေါ့ဆိုတော့ complication တွေကအများကြီးရှိရဲ့အရင်ဆိုတယ်ဒါကြောင့်မလို့သူကemergency ဖြစ်တယ်ပေါ့နောက်တစ်ခုကဒီ orbital cellulitis မှာထည့်ပြီးစဉ်းစားရမှာက mucormycosis ပေါ့ fungus ကြောင့်ဖြစ်တဲ့ဟာ risk တွေကတော့ ketoacidosis ရှိရဲ့ immunocompromised ဖြစ်တဲ့ကလေးလေးတွေမှာ risk ရှိရဲ့သူက thrombosing vasculitis ကိုဖြစ်စေတယ် necrosis တွေဖြစ်စေတော့အရင်ဆိုရယ် cranial nerve တွေပါနိုင်တယ် central nervous system ကို extension ရှိနိုင်တယ်ဒါကြောင့် mucormycosis ကို suspect ဖြစ်ရင် smear ယူရတယ် biopsy လုပ်ရတယ်အဓိကကတော့ wound debridement ကောင်းကောင်းလုပ်ရမယ်ပြီးတော့ systemic antifungal medication တိကျပေးဖို့လိုပါတယ်ဒါကတော့ mucormycosis ကြောင့်ဖြစ်တာပေါ့ဆိုတော့ infectious area ကသူက dark color ပြောင်းသွားတယ် black axia တွေဖြစ်တယ်ပေါ့ကျန်တဲ့ဟာကတော့ eyelid edema တွေရှိတာ proptose ဖြစ်နေတာ orbicula tight ဖြစ်နေတာ chemosis တွေဒါတွေအကုန်လုံးကအတူတူပဲနောက်ထပ်အရေးကြီးတာတစ်ခုကတော့ congenital nasolacrimal duct obstruction dacryostenosis လို့ခေါ်တယ်ဒါကလည်းကလေးတွေမှာအဖြစ်များတယ်
Down syndrome လိုမျိုး syndromic baby လေးတွေမှာကျတော့ပိုပြီးဖြစ်နှုန်းများတယ်သူကလည်းဒီမွေးဖွားပြီးပထမလတွေမှာမျက်ရည်ကျပြီးလာမယ် periocular crusting နေနဲ့လာတတ်တယ်ဒါပေမဲ့တခြားမျက်ရည်ကျတဲ့မျက်ခွန်ပြဿနာတွေနဲ့မတူတာကသူကအလင်းစူးနေတာမျိုးမရှိဘူးမျက်ခွန်ကအတင်းကိုမှိတ်နေတာမျက်တောင်တွေခတ်နေတာမျိုးတွေသူ့မှာမရှိတတ်ဘူးပေါ့နော် bilateral ဖြစ်တတ်တယ် symptom ကတော့ chronic presentation နဲ့လာတာပဲ nasal congestion တွေရှိခဲ့တယ်ဆိုရင် symptom ပိုပြီးတော့ဆိုးတယ် eyelid မှာ upper eyelid lower eyelid တွေမှာ phantom ဆိုတဲ့အပေါက်လေးတွေရှိတယ်ဒီအပေါက်ကနေမျက်ရည်ကစီးဆင်းရတာဖြစ်တယ်ဒီအပေါက်တွေကနေဝင်သွားပြီး canaliculus ကနေပြီးတော့မျက်ရည်တွေကသွားမယ် common canaliculus မှာစုမယ်ပြီးတော့ lacrimal sac ရှိရဲ့အဲ့ကနေပြီးတော့ lacrimal duct အနေနဲ့အောက်ကိုဆင်းသွားပြီးတော့ inferior turbinate မှာအဆုံးသတ်တယ်ဒီနေရာမှာကျတော့ buffer fresna ဆိုတာလေးရှိတယ်သူကမွေးကိခါစားမှာမပွင့်ဘူးပြီးတော့မှနောက်ပိုင်းမှာတဖြည်းဖြည်းနဲ့ spontaneous opening ဖြစ်တယ်ပေါ့နော်ဒါက normal မှာအဲ့တော့ nasolacrimal duct obstruction ရမယ့်ကလေးတွေမှာကြတော့ဒီလမ်းကြောင်းမှာကျင်းနေတတ်တယ်ပြီးတော့ valve ကမပွင့်တာဖြစ်တတ်တယ်ပေါ့နော်အဲ့တော့ nasolacrimal duct obstruction ရတယ်ဆိုလို့ရှိရင်သူကအဲ့နေရာလေးကဖောင်းနေမှာဖြစ်တယ်ဆိုတော့အဲ့နေရာကိုလက်နဲ့ pressure ပေးလိုက်တဲ့ဆိုရင် mucopurulence discharge တွေထွက်လာလိမ့်မယ်ဒါဆိုလို့ရှိရင်ဒါက NLD obstruction ရနေတယ်ဆိုတာကိုသိသာစေတဲ့အချက်ဖြစ်တယ်တော့ differentiate လုပ်ရမယ့်ယောဂါတွေကတော့မွေးရပါရေတိမ် congenital glaucoma နဲ့ differentiate လုပ်ရမယ်မျက်မေးရောင်နာတွေနဲ့ differentiate လုပ်ရမယ်နောက် epiblepharon လို့ခေါ်တဲ့ eyelid မှာ extra skin fold ရှိနေတဲ့အတွက်ကြောင့် eyelid ကအတွင်းကိုကုတ်ငွေနေတဲ့အခါကျတော့ဒီမျက်တောင်တွေကသွားပြီးတော့မျက်ကြည်လွှာ irritate လုပ်လို့ရလာတဲ့ epiphora ပေါ့နော်ဒါမျိုးတွေနဲ့ differentiate လုပ်ရမယ်ဒါက nasolacrimal duct obstruction ရနေတဲ့ကလေးလေးတိတ်မသိတာဘူးသို့တော့သူ့မှာမျက်ရည်တွေဝိုင်းနေတယ်မျက်ဝတ်တွေရှိနေတယ်ပေါ့နော်ပိုသိတာလာတဲ့အခါကျဘယ်လိုလဲဆိုတော့မျက်ရည်တွေထွက်နေတယ် eyelash တွေကမျက်ရည်တွေနဲ့ matted ဖြစ်နေမယ်ပြီးရင် crusting တွေရှိမယ်ပြီးတော့ကြတော့ဒီ discharge တွေအများကြီးတွေ့ရမယ်ပေါ့နော်management ကတော့ non surgical management ကပထမဆုံးစဉ်းစားတယ်။ဘာကြောင့်လဲဆိုရင်သူမှာ spontaneous resolution ရနိုင်တဲ့ rate က90%ရှိတယ်။ဘယ်တော့တွင်းလဲဆိုရင်သူက6လကနေတစ်နှစ်အတွင်းမှာ90%လောက် spontaneous resolution ရနိုင်တယ်။ဒီတော့တွင်းမှာသူကဒီ discharge တွေနဲ့ပိတ်ပြီးတော့ infection ရခဲ့လို့ conjunctivitis တွေရတယ်ဆိုလို့ရှိရင်တော့ topical antibiotics လေးတွေကိုသုံးပေးဖို့လိုတယ်။ပြီးရင်အဲ့ lacrimal sac နေရာကိုmassage လုပ်ပေးဖို့လိုပါတယ်အဲ့ massage လုပ်နည်းကိုတေချာလေးသင်ပေးဖို့လိုတယ်ဆိုတော့ဒီဟာလေးတွေလုပ်ပြီးတော့ conservative treatment ထားပြီးတော့ spontaneous recovery လာမဲ့အချိန်ကိုစောင့်ကြည့်နိုင်ပါတယ်ဒါက nasolacrimal duct ကိုဘယ်လို massage လုပ်မလဲဆိုလို့ရှိရင်သူ့ရဲ့ area လေးဖြစ်တဲ့ eyeball ရဲ့ medial ပြီးတော့ lateral to the nose မှာသူဒီနေရာမှာဖိမယ်ဖိပြီးတော့downward and medially ဆွဲချပေးမယ် downward and medially ဆွဲချတယ်ဒီလိုလုပ်တာလေးကိုတစ်ခါလုပ်ရင်10ချိန်လောက်လုပ်တယ်အဲ့လို10ချိန်လောက်လုပ်တာကိုမနေ့တစ်ချိန်နေ့လည်းတစ်ချိန်ညတစ်ချိန်လုပ်ပေးတယ်ဆိုလို့ရှိရင်ဒါကဒီသူ့ရဲ့resolution ရဖို့အတွက်ကိုပို့ပြီးတော့အထောက်အကူဖြစ်မယ်နောက်တစ်ခုကဒီလို massage လုပ်လိုက်လို့ discharge တွေထွက်လာတယ်ဆိုရင်အဲ့ discharge တွေကို clean လုပ်ပြီးတော့ topical antibiotics ကိုထည့်ပေးရမှာဖြစ်တယ်နော်အဲ့တော့ spontaneous resolution မလာဘူးဆိုလို့ရှိရင်တော့ nasolacrimal probing probe ထည့်ရတယ် probe ထည့်တာတော့များသောအားဖြင့် effective ဖြစ်တယ်အောင်မြင်တာများတယ်ပေါ့နော် probe ကတောင်မှ fail ဖြစ်သွားပြီဆိုလို့ရှိရင်တော့နောက်ထပ်လုပ်ရတာတွေကတော့ nasolacrimal duct ထဲကိုဘလုံးနဲ့ချဲ့တာတို့ stent လေးတွေထည့်ပြီးချဲ့တာတို့ပြီးတော့ endoscopy နဲ့ကြည့်တာတို့ဒါလေးတွေလုပ်ရတယ်နောက်သိပြီးတော့ဒီဟာတွေလည်းအကုန်လုပ်ပြီးပြီ improve မဖြစ်ဘူးဆိုလို့ရှိရင်တော့ fail ဖြစ်နေတော့မယ်ဆိုရင်တော့နောက်ဆုံးအဆင့်ကတော့ဒီ nasolacrimal sac ရဲ့ mucosa ရဲ့ပြီးတော့ nasal bone ရဲ့ကိုအကုန် anastomose လုပ်လိုက်တဲ့ dacryocysto-rhinostomy ဆိုတဲ့ surgery ကိုလုပ်ရမယ်ပေါ့နော်ဒါကတော့ lower pendant ကနေ probing ထည့်ပြီးတော့ dilate လုပ်နေတာဒါကြောင့် nasolacrimal duct obstruction ရှိရင်ဘယ်ချိန်မှာ refer လုပ်မလဲဆိုရင်သူကတော့
spontaneous remission ရဖို့ရာကအဓိကဖြစ်တယ်မရခဲ့ဘူးဆိုလို့ရှိရင်ဥပမာတစ်နှစ်ကြာတဲ့အထိ symptom တွေရှိနေတယ်နောက်တစ်ခုကnisolacramid deck ရဲ့ distal မှာပိတ်တယ်လို့ယူဆတယ်နောက်တစ်ခုကဒီအတောအတွင်းမှာ spontaneous recovery ကိုစောင့်နေတဲ့အတောအတွင်းမှာ secondary infection နဲ့ dacryocystitis ဝင်ခဲ့တယ်ဆိုရင်ဒါ refer လုပ်ရမှာဖြစ်ပါတယ်အဲ့တော့ဒါကတော့ dacryocystitis ရနေတာသူ DAC obstruction ရှိတဲ့နေရာမှာ secondary infection နဲ့ swelling ရလာတယ် abscess ရလာတယ်ဒီမှာ bluish coloration ရှိနေတယ် discussion point ကတော့ဒီ acute dacryocystitis ကိုဆိုရင်လည်းဘာကြောင့်လဲဆိုရင်သူ့ကို treatment မပေးဘဲထားရင် cellulitis အဖြစ်ပြောင်းသွားမယ် IPT ရောက်သွားမယ်ဒါကြောင့် management ကဒီ thorough management သွားဖို့လိုတယ် secondary infection ကို broad spectrum antibiotics နဲ့ treat လုပ်ဖို့လိုတယ်ပြီးလို့ရှိရင်တော့ proper management အနေနဲ့ကတော့ underlying obstruction ကိုဆက်ပြီးတော့ manage လုပ်ရမှာဖြစ်တယ်ဒီနေရာမှာ key point ကဒီ dacryocystitis ရတာကဒီ nisolacramid deck obstruction ကြောင့်ရတာအထူးသဖြင့်ကလေးကြီးလေးတွေမှာ dacryocystitis နဲ့လာပြီးဆိုရင်သူတို့မှာဒီ nisolacramid deck obstruction history ကရှိတတ်တာ typical ဖြစ်တယ်dacryocystitis ရတယ်ဆိုရင် preceptor နဲ့ခွဲခြားဖို့လိုတယ်ဖြစ်တဲ့ location infection ရတဲ့ location ကတော့ကွဲတယ်သို့တော်လည်းပဲသူတို့ differentiate လုပ်ဖို့လိုတယ် dacryocystitis ရတယ်ဆိုရင် treatment ကအပြည့်ပေးဖို့လိုအပ်တယ်ပြီးတော့ abscess ကရှိရဆိုလို့ရှိရင် surgical intervention လိုအပ်တယ်ဒါကြောင့်မလို့ pediatric ophthalmologist လက်ကိုထည့်ဖို့လိုပြီးတော့ဒီ further management အနေနဲ့ကတော့သူက vision ကို monitor လုပ်မယ်ပြီးလို့ရှိရင်နောက်ပိုင်းမှာ nisolacramid deck obstruction ကိစ္စကိုဆက်ပြီးတော့ manage လုပ်သွားမှာဖြစ်တယ်ပေါ့နော်နောက်ထပ်အရေးကြီးတဲ့ယောဂတစ်ခုကတော့မွေးရပါအတွင်းတိမ်အတွင်းတိမ်ဆိုတာဘာလဲဆိုရင်မျက်လုံးထဲမှာရှိတဲ့ crystalline clear ဖြစ်နေတဲ့ဒီကြည်လင်နေတဲ့တဘာဝမှန်ဘလူးလေးဟာအကြောင်းအမျိုးမျိုးကြောင့် opaque ဖြစ်သွားပြီဆိုရင်အဲ့ဒါကို cataract လို့ခေါ်တယ်အတွင်းတိမ်လို့ခေါ်ပါတယ်မွေးကလေးကပါလာခဲ့ရင်တော့ congenital လို့သတ်မှတ်ပြီးတော့မွေးဖွားပြီးနောက်ပိုင်းမှာမှတဖြည်းဖြည်းအတွင်းတိမ်စလာခဲ့တယ်ဆိုရင်သူ့ကို developmental cataract လို့ခေါ်တယ်တစ်ဖက်တည်းဖြစ်နိုင်တယ်လို့နှစ်ဖက်စလုံးလည်းဖြစ်နိုင်တယ်ဆိုတော့ cataract ဝင်ခဲ့ပြီဆိုလို့ရှိရင်သူ့ရဲ့ visual axis မှာလမ်းကြောင်းကပိတ်ပြီးအလင်းတွေကောင်းကောင်းမဝင်နိုင်တော့ဘူးအဲ့ကြတော့ဒါကို treatment မပေးလို့ရှိရင်ကလေးက lazy eye ဖြစ်မယ် amblyopia ဝင်မယ် visual acuity ကျမယ်သိဆိုရင် blindness အထိရနိုင်တယ်အတွင်းတိမ်ကကလေးတစ်ယောက်တစ်တောင်းမှာတစ်ယောက်ကနေ9ယောက်နီးပါတော့ဖြစ်နိုင်တယ်ပေါ့နော်အများစုကတော့ idiopathic ပဲ family ရဲ့ဖြစ်တာ30% လောက်ရှိတယ် morphology အားဖြင့်ကကြတော့တိမ်ကဒီ lens ရဲ့တစ်ခုလုံးမှာဖြစ်တာရှိနိုင်တယ်လို့ nuclear portion ပဲဖြစ်တာလည်းဖြစ်နိုင်တယ်နောက်တစ်ခုက posterior capsule မှာပဲဖြစ်တဲ့တိမ်မျိုးလည်းရှိတယ်မွေးရပါဆိုတော့သူ့မှာ genetic နဲ့ metabolic disease တွေနဲ့ association တွေရှိရဲ့အများစုကတော့ galactosemia တို့ Alport တို့ Fabry တို့ myotonic dystrophy တို့ diabetes တို့နောက် trisomy တို့နဲ့တွဲတက်တယ်နောက် systemic illness တွေအနေနဲ့ဆိုရင် juvenile idiopathic arthritis တို့ SLE တို့ malignancy တို့ဒါကြောင့်ကလေးငယ်လေးတွေမှာဒီယောဂါတွေရှိတယ်ဆိုလို့ရှိရင်ဒီ cataract ရှိမရှိကိုလည်း assessment လုပ်ဖို့လိုပါတယ်နောက်မျက်လုံးမှာတော့သူကdevelopmental anomalies တွေပါခဲ့ရင် NRID ရပေါ့ iris မပါဘဲမွေးလာရင်နောက်တစ်ခုကသူ့ရဲ့embryo life မှာဒီပေးခဲ့တဲ့ feeder vessel တွေက resolve ဖြစ်သွားအောင်အဲ့မှာမဖြစ်ဘဲနဲ့ remnant အနေနဲ့ကျန်ခဲ့တယ်ဆိုလို့ရှိရင်ဖြစ်တဲ့ PHBB ပေါ့နော်သူဆိုလို့ရှိရင်လည်းဒါ cataract နဲ့ association ရှိနိုင်တယ်။နောက် anterior segment လို့ခေါ်တဲ့အရှေ့ခန်းပေါ့မျက်လုံးရဲ့အရှေ့ခန်းမှာ dysgenesis တွေဖြစ်ခဲ့တယ်ဆိုလို့ရှိရင်ဒါ cataract တွေနဲ့တွဲတက်တယ်။နောက်အမေကကိုဝင်ဆောင်စဉ်မှာ infection ရှိခဲ့တယ်ဆိုရင်အထူးသဖြင့်တော့ rubella တို့ cytomegalovirus တို့ varicella တို့ herpes တို့ toxo တို့ syphilis တို့ဒါတွေရှိခဲ့တယ်ဆိုလို့ရှိရင်ကလေးမှာ cataract ရှိလာနိုင်တယ် cataract ကတော့
အမျိုးမျိုးဖြစ်နိုင်တယ် small spot လေးလောက်ကရှိတာကနေပြီးတော့တစ်ခုလုံး totally opaque ဖြစ်နေတဲ့ cataract မျိုးထိဖြစ်နေနိုင်တယ် cataract ရဲ့ color အားဖြင့်ဆိုရင်လည်း dark spot ဖြစ်တာလို့ white discoloration ဖြစ်တာလို့လုံးဝကို totally white reflex ဖြစ်နေတာ leukocoria ရတာဒါမျိုးတွေဖြစ်နိုင်တယ်အဲ့တော့ဒီဖြစ်တဲ့ပုံစံပေါ်မူတည်ပြီးတော့ visual acuity ကကွာခြားတယ်အများစုကတော့ vision ကြမယ်နှစ်ဖက်စလုံးဖြစ်တယ်ဆိုရင်လည်းတစ်ဖက်နဲ့တစ်ဖက်မညီတာဖြစ်နိုင်တယ်ပြီးတော့ red reflex မညီတာတွေဖြစ်နိုင်တယ်မြင်အားကိုတိတ်ထိခိုက်နေတယ်ဆိုရင်ကလေးက sensory deprivation ဖြစ်ပြီးတော့မျက်လုံးကoculomotor control မကောင်းတော့ဘဲနဲ့ဘာဖြစ်လဲဆို nystagmus တွေဝင်လာနိုင်တယ်မျက်လုံးက abnormal movement တွေရှိလာမယ်နောက် photophobia အလင်းစုတာတွေဖြစ်နိုင်တယ်နောက်မြင်အားမကောင်းတဲ့အတွက်မျက်စိက binocular control မကောင်းတော့မျက်လုံးကဆွေထွက်သွားနိုင်တယ်ပေါ့နော် strabismus ရနိုင်တယ်အဲ့တော့ကယ်ရီ developmental anomalies တွေရှိခဲ့ရင် milestone ကဒီ fail ဖြစ်မယ်ပြီးတော့ vision ကျမယ်ကလေးကြီးတွေမှာရောကလေးငယ်လေးမှာရော visual deprivation တွေဖြစ်မယ်အဲ့တော့ diagnose လုပ်ဖို့ဆိုရင်အဓိကတော့ detail history မေးရတာပေါ့အဲ့တော့ family history တွေမေးရ trauma တို့နောက်ကလေးမှာဒီ systemic topical steroid တွေသုံးထားတာရှိသလားဒါတွေမေးတယ် radiation exposure တွေမေးတယ် maternal infection တွေမေးတယ်ပြီးတော့ကလေးလေးမှာ systemic illness တွေပါလာတာလားနောက်အမေသတိထားမိရဲ့သူ့ရဲ့ visual development ကဘယ်လိုနေတယ်လဲ vision changes ကိုအမေကဘာတွေသတိထားမိလဲဒါတွေကိုမေးရတယ် examination အပြင်ကတော့ ophthalmologist လက်ထဲကိုရောက်လာပြီဆိုရင် visual acuity ယူတာတို့ slit lamp နဲ့4 by 4ကြည့်တာတို့ပြီးတော့တငယ်အိမ်ချဲ့ပြီးတော့ fundus ကိုမြင်လွှာကိုကြည့်တာ retinoscopy indirect ophthalmoscopy ဒါတွေကတော့ detail examination တွေဆက်ပြီးတော့လုပ်ရမှာဖြစ်တယ်အကယ်၍cataract ကအရန် dense ဖြစ်နေလို့တငယ်အိမ်ချဲ့ကြည့်တာသူရဲ့မြင်လွှာကိုကောင်းကောင်းမမြင်ရဘူးဆိုလို့ရှိရင် B scan ultrasound ရိုက်လို့ရတယ် ultrasound ရိုက်ပြီးတော့မြင်လွှာကဒီ attach ဖြစ်နေရလား detach ဖြစ်နေသလားတခြားဒီ vitreous တွေမှာပါ disease တွေရှိသေးလဲဒါကို assess လုပ်နိုင်တယ်ကလေးငယ်လေးတွေမှာများသောအားဖြင့် general anesthesia ပေးပြီးတော့မှ full examination လုပ်ရတယ်အဲ့တော့ဒီ general group နဲ့ developmental milestone အတွက်ဆိုလို့ရှိရင် pediatrician နဲ့တူတွဲပြီးတော့ကြည့်ရတယ်အဲ့တော့လိုအပ်ခဲ့တယ်ဆိုလို့ရှိရင် genetic infectious disease တွေနဲ့ metabolic disease တွေအတွက်ကို testing တွေအတွက်ကို refer လုပ်ဖို့လိုအပ်တယ် treatment အပြင်ကကြတော့ visually significant ဖြစ်နေတဲ့အတွင်းတိမ်ဆိုရင် surgery လိုတယ်ပြီးတော့ surgery လုပ်တဲ့အခါမှာအတွင်းတိမ်ကိုထုတ်ပြီးတော့ထည့်ခဲ့မဲ့မြက်တွင်းမှန်အတွက်ကိုကြတော့ကလေးရဲ့အသက်အရွယ်ပေါ်မှာမူတည်ပြီးထည့်မယ်မထည့်ဘူးကဆုံးဖြတ်ရတယ်အဲ့တော့အတွင်းတိမ်ကအကယ်၍3 mm ရှိရပြီးတော့ dense လည်းဖြစ်တယ် cataract က refreshing လုပ်လို့မရအောင်ကိုထူတယ်ပြီးရင် red reflex ကမကောင်းဘူး nystagmus တွေရှိနေတယ် strabismus ရှိတယ်ဒါမျိုးတွေဆိုလို့ရှိရင်သူ့ကို surgical indication ဝင်တာဖြစ်တဲ့အတွက် intervention ဝင်ရမှာဖြစ်တယ်အဲ့တော့အကယ်၍ကလေးကမွေးချင်းမှာပါခဲ့တယ်ဆိုလို့ရှိရင်တော့သူကို4 to 8 weeks မှာ intervention ကဝင်သင့်တယ်ဒါကလည်းတစ်ဖက်ထဲမှာဖြစ်တယ်နှစ်ဖက်စလုံးမှာဖြစ်တယ်ဆိုတဲ့အပေါ်မှာမူတည်ပြီးတော့ပြန်ပြီးတော့ timing of surgery ကိုစဉ်းစားရတယ်သူ့မှာအရေးကြီးတာကတော့ post operative management ကတိတ်အရေးကြီးတယ်အကယ်၍အတွင်းတိမ်ကိုဖယ်ပြီးလိုက်တဲ့အခါမှာဒီမျက်တွင်းမှန်ကိုမထည့်ခဲ့နိုင်ဘူးဆိုရင်ကလေးလေးကနှစ်ပေထက်ပိုပြီးတော့မမြင်နိုင်ဘူး။ဘာကြောင့်လဲဆိုအထက်တွေကမှန်ဘလူးမရှိတော့တဲ့အတွက်ကြောင့်အဲ့တော့ဒီခွဲပြီးပြီဆိုလို့ရှိရင် effective management ကိုတေချာပေးရတယ်။ဒါကြောင့်မလို့မှန်မထည့်ခဲ့ရတဲ့ကလေးဆိုရင် glass တွေမျက်မှန်တွေမျက်ကပ်မှန်တွေဒါတွေကိုစပြီးတော့ပေးမှ refraction လုံးမှအဆင်ပြေမယ်။ဘာကြောင့်လဲဆိုရင်ဒါကို management တေချာမဝင်လို့ရှိရင် amblyopia ဝင်သွားမယ်။ prognosis ကကြတော့ဒီကလေးရဘဲအရွယ်မှာဒီအတွင်းတိမ်ရတာလေအတွင်းတိမ်ရဲ့ morphology ကဘယ်လိုရှိတာလဲပြီးတော့တစ်ဖက်တည်းဖြစ်တာလားနှစ်ဖက်စလုံးဖြစ်တာလားဆိုတာတွေရဲ့ other disease တွေနဲ့တွဲနေသေးလဲဆိုတာရဲ့နောက်ခွဲစိတ်စဉ်မှာ complication ပါရခဲ့တယ်ဆိုတဲ့အပေါ်မူတည်ပြီး prognosis ကကွာခြားမှာဖြစ်တယ်အထူးသဖြင့်ကတော့ကလေးလေးတွေမှာ post operative prognosis ကဒီ amblyopia management ကိုဘယ်လောက်ကောင်းကောင်းလုပ်နိုင်တယ်လဲ
ဆိုတဲ့အပေါ်မှာမူတည်ပြီးတော့ prognosis ကကွာခြားတယ်ဒီအတွင်းတိမ်လေးကတော့ just spot လေးပဲရှိရဲ့အတွက်ကြောင့်ဒီမှာ visually significant ဖြစ်မနေဘူးဒါမျိုးဆိုလို့ရှိရင် surgical intervention ဝင်စရာလိုတဲ့အနေအထားမဟုတ်ဘူးဒါမျိုးကြတော့ central မှာလာပြီးတော့ visual axis မှာလာပြီးတော့ပိတ်နေတဲ့အတွက်ကြောင့်မလို့ဒါကတော့တေချာပေါက် intervention ဝင်ရမယ့်တိမ်မျိုးဖြစ်တယ်ဒီလိုမျိုး spoke like fashion နဲ့ဖြာထွက်နေတဲ့တိမ်မျိုးဆိုလို့ရှိရင်လည်းသူကတော့နှုတ်သုံးအခါမှာတော့ visually significant မဖြစ်ဘူးသို့တော့ glare တွေရမယ်သူကဆိုတော့အဲ့တော့သူက visually significant ဖြစ်လာတဲ့အချိန်စောင့်ပြီးတော့ခွဲဖို့လိုတယ်ပေါ့နော်ဒါမျိုး nuclear cataract ဆိုလို့ရှိရင်တော့ဒါအလယ်မှာ visual axis မှာလာပြီးတော့ပိတ်နေတာဖြစ်တဲ့အတွက်သူကတော့ intervention ဝင်ရမယ့်တိမ်မျိုးဖြစ်တယ်ပေါ့နောက်ထပ်အရေးကြီးတဲ့ယောဂနောက်ဆုံးတစ်ခုကတော့မွေးရပါရေတိမ် primary congenital glaucoma အဲ့တော့ primary လို့သတ်မှတ်ဖို့ဆိုရင်ကလေးလေးရဲ့၄နှစ်အတော်အတွင်းမှာဖြစ်ရမယ်ပြီးလို့ရှိရင်တခြားဒီမျက်လုံးရဲ့ anterior segment မှာရှိတဲ့ယောဂတွေမရှိရဘူးဒါဆိုရင်သူ့ primary လို့သတ်မှတ်တယ် primary ထဲမှာဒီတစ်လအတွင်းမှာဖြစ်တယ်ဆို neonatal onset လို့သတ်မှတ်ပြီးတော့တစ်နှစ်အတွင်းမှာဆို infantile လို့သတ်မှတ်တယ်နှစ်နှစ်ကျော်မှဆိုရင်တော့ late onset လို့သတ်မှတ်တယ်ကလေးရဲ့ရေတိမ်ကလူကြီးရေတိမ်နဲ့မတူဘူးကလေးတွေမှာ typical findings လေးတွေရှိတယ်ဘာကြောင့်လဲဆိုတော့ကလေးရဲ့မျက်လုံးကနှုတ်သေးတဲ့အချိန်မှာ elasticity ကတိတ်ကောင်းတယ် elasticity ကောင်းတော့ကြတော့သူ့ရဲ့မျက်လုံးထဲမှာရေဖိအားကတက်လာပြီဆိုလို့ရှိရင်သူကမျက်လုံးကကျယ်လာနိုင်တာပေါ့အဲ့တော့ size ကကြီးလာတယ်ပေါ့အဲ့ဒါကိုဒီရေပေါင်ချိန်များလာပြီဆို size ကကြီးလာတော့ကြတော့ပုံမှန်တဲ့မျက်လုံးအရွယ်စားကြီးထွက်လာတယ်အဲ့ဒါကို buthalamos လို့ခေါ်တယ်အဲ့လိုမျက်လုံးရဲ့ size ကကြီးလာတဲ့အတွက်ကြောင့်မျက်ကြည်လွှာကလည်း proportionately လိုက်ကြီးလာတယ်မျက်ကြည်လွှာကြီးတဲ့အခါကျတော့မျက်ကြည်လွှာကရဲ့ဒီ decimal layer ကကွဲထွက်နိုင်တယ်အဲ့ဒါကို half striae လို့ခေါ်တယ်ပြီးတော့မျက်ကြည်လွှာမှာရေဖိအားများတဲ့အတွက်ကြောင့်ရောင်မယ်နောက်မျက်လုံးအိမ်ကကြီးလာတဲ့အတွက်ကြောင့် axial length ရှေ့အနောက်အလျားကလည်းရှည်လာတယ်ရှည်လာတော့ကျတော့ minus power ပိုထွက်တယ်ပေါ့နော်ဆိုဒီလိုလက္ခဏာတွေကကလေးတွေက typical ဖြစ်တယ်သူ့ကို primary လို့ပြောဖို့ဆိုရင်သူတို့မှာ cataract ခွဲထားတဲ့ surgery လုပ်ထားတဲ့ဟာတွေမရှိရဘူး trauma တွေမရှိရဘူးပြီးတော့ steroids တွေသုံးပါတယ်ဆိုတဲ့ history တွေမရှိရဘူးဆိုဒီချက်တွေနဲ့ပြည့်စုံမှသာလျှင်သူ primary congenital glaucoma လို့သတ်မှတ်တယ်အဲ့တော့ US မှာတော့ကလေး1000မှာတယောက်လောက်ဖြစ်တတ်တယ်genetic mutation ကဒါနဲ့ association ရှိတယ် bilaterally ဖြစ်နိုင်တာ85%လောက်ရှိတယ် classic symptoms တွေကတော့သူတို့ကမျက်ကြည်လွှာရောင်နေတဲ့အတွက်ကြောင့်အလင်းစုတယ် photophobia နဲ့လာမယ်အလင်းစုတယ်မျက်ရည်တွေကျနေမယ် epiphora တွေရှိတယ်ဘာကြောင့်လဲဆိုသူ့ရဲ့မျက်ကြည်လွှာရဲ့ stroma epithelium က edema ရနေတဲ့အတွက်ကြောင့်အဲ့တော့မျက်ကြည်လွှာကြီးကရောင်နေတဲ့အတွက်ကြောင့်ကြည့်လိုက်ရင်ကြည်လင်မှုမရှိဘဲနဲ့ cloudy eye ဖြစ်နေမယ်ရေပေါင်ချိန်တိုင်းကြည့်ရင်ရေပေါင်ချိန်ကတက်နေမယ်အဲ့တော့မျက်လုံးကကြီးပြီးတော့ size ကြီးပြီးတော့ပြားနေမယ် buthalamos ဖြစ်နေမယ်ဒီမှာဆိုလို့ရှိရင်တစ်ဖက်နဲ့တစ်ဖက်မှာ size ကနည်းနည်းกว่าဒီဘက်မျက်လုံးကပိုကြီးရယ် cornea diameter ကပိုပြီးတော့ကြီးနေတယ်ပြီးတော့ cloudy ပိုဖြစ်တယ်နောက်ဒီဘက်ကတငယ်အိမ်လေးကျင်းနေတာကဒီ glaucoma ရှိလို့ pilocarpine ဆိုတဲ့တငယ်အိမ်ကျင်းတဲ့ဆေးကိုထည့်ထားတဲ့အတွက်ကြောင့်သူကဒီဟာလေးကကျင်းနေတယ်ပေါ့နော်ရေတိမ်ရှိရဲ့ကလေးတွေရဲ့အဓိကလက္ခဏာတွေကတော့ optic nerve မှာဆိုကပ်ပင်ရတယ်ဘာကြောင့်လဲဆိုရေဖိအားများပြီးတော့ကြတော့အာယုံကြောကိုဖိတဲ့အတွက်အာယုံကြောရဲ့ဒီ neuronal loss တွေရတဲ့အခါ cap site ကကြီးလာတယ်ဒါဒီလိုပဲ cornea လည်းလိုက်ပြီးတော့ကြီးတယ် half striae တွေရမယ်ပြီးတော့ eyeball တစ်ခုလုံးကကြီးရဲ့အတွက် axial length ကလည်းရှည်တယ်ပြီးတော့သူရဲ့ significant gonioscopic finding တွေဒီမှန်ဘလူးနဲ့ကြည့်တဲ့အခါမှာတွေ့ရမယ့် findings တွေရှိရပေါ့နော်ဆိုတော့ဒါကခုနကပြောနေတဲ့ half striae ရဲ့ပုံလေးတွေကိုပြတာဆိုတော့ cornea ရဲ့ဒီ decimal layer မှာ break ဖြစ်သွားတဲ့အတွက်ကြောင့်ဒီ striae တွေထလာတယ်ရေတိမ်တွေကိုဘာတွေနဲ့ခွဲခြားဖို့လိုလဲဆိုတော့မျက်ကြည်လွှာတွေရောင်နေဆိုတော့မျက်ကြည်လွှာရောင်စေတဲ့တခြားcongenital anomalies တွေနဲ့ခွဲဖို့လိုတယ်အဲ့တော့အဲ့ဒါက
ဒီမြက်ကျူလာကိစ္စတွေပေါ့ congenital hereditary endothelial dystrophy တွေ congenital hereditary stromal dystrophy တွေနဲ့ mucopolysaccharidosis တွေဒါတွေနဲ့ခွဲခြားဖို့လိုတယ်နောက်ထပ်ခွဲရမယ့်ယောဂတွေက anterior segment ရဲ့ disease တွေဖြစ်တဲ့ Peters anomaly တို့ sclerocornea တို့နောက်မျက်ကြည်လွှာရောင်တဲ့ကိစ္စတွေ keratitis ပေါ့နောက်တစ်ခုက forceps delivery ကြောင့်မလို့ trauma ရခဲ့တာ herpes striae နဲ့မားနိုင်တဲ့အတွက်ဒါတွေကို differentiate လုပ်ဖို့လိုတယ်နောက် disease ကတော့ cornea ကြီးနေတဲ့ကိစ္စတွေ megalocornea ပေါ့နောက်တစ်ဖက်ကမျက်လုံးကကြီးတာမဟုတ်ပဲနောက်တစ်ဖက်ကသေးနေတဲ့ contralateral microphthalmia ဒါတွေနဲ့ခွဲခြားဖို့လိုတယ်နောက်တစ်ချက်ကတော့မျက်ရည်ကျပြီးတော့အဲ့လိုမျက်ဝတ်တွေထွက်တဲ့ nasolacrimal duct obstruction နဲ့ခွဲဖို့လိုတယ် glaucoma ကို diagnose လုပ်ဖို့ဆိုရင် examination under anesthesia လိုအပ်တယ်slit lamp biomicroscopy တွေလိုတယ်ပြီးတော့ cornea ကိုအထူဘယ်လောက်ရှိလဲဆိုတော့တိုင်းတာမယ်ပြီးရင် cornea ရဲ့ diameter ကိုတိုင်းရတယ်ပြီးတော့ gonioscopy ကြည့်ရတယ် scope နဲ့တေချာကြည့်ပြီးတော့ anterior segment ရဲ့ angle မှာဘာတွေဖြစ်နေလဲဆိုတာကိုတေချာကြည့်ဖို့လိုတယ်ပြီးတော့မျက်မှန်ပါဝါဘယ်လောက်ထွက်တယ်ဆိုတာကိုတိုင်းတာဖို့လိုတယ်လို့ axial length ကဘယ်လောက်ရှိရဲဆိုတာကိုတိုင်းဖို့လိုတယ်ဒါမှသာလေသူ့ရဲ့ eye က pupil-thalamus ဝင်နေမဝင်ဘူးဆိုတာကိုခွဲခြားနိုင်မှာဖြစ်တယ်နောက် optic nerve ကို photography လုပ်မယ်ပေါ့နော်ဒါကတော့ gonioscopy နဲ့microscope နဲ့ကြည့်တဲ့အခါမှာတွေ့ရတဲ့ဒီ anterior segment ရဲ့ရေလမ်းကြောင်းမှာ iris က attachment တွေအများများနေတယ်ဒါကြောင့်ရေလမ်းကြောင်းကောင်းကောင်းမထွက်နိုင်တဲ့အတွက်ကြောင့်ရေတိမ်ဝင်လာတာပေါ့နော်ဒါ bilateral congenital glaucoma ကလေးလေးအဲ့တော့ eyeball က itself ကကြီးနေတယ်ပြီးတော့ bluish coloration ကြီးပြီးတော့ပါသွားတော့အောက်က uveal tissue ရဲ့ color ပို့ပြီးတော့ mark ဖြစ်လာတော့bluish color ဖြစ်သွားတယ် cornea ကကြောင့်လည်းကြည်လင်နေရမယ်ဆိုတော့ cornea ရဲ့ size ကလည်းကြီးပြီးရင် edematous ဖြစ်နေတော့ cloudy ဖြစ်နေတယ်နှစ်ဖက်စလုံးမှာဒါ pupil-thalamus ရဲ့ features တွေပေါ့နော်အဲ့မှာ microscope နဲ့ကြည့်ရတဲ့အခါမှာ striae တွေတွေ့ရမယ် edema တွေတွေ့ရမယ်ပေါ့အဲ့တော့ရေတိမ်ကိုဘယ်လိုကုရလဲဆိုလို့ရှိရင်ကလေးလေးတွေမှာခုနကပြော gonioscopy ကြည့်ပြီးတော့ရေလမ်းကြောင်းအပေါက်ဖောက်ပေးတာ goniotomy လုပ်တာနောက်အဲ့ရေလမ်းကြောင်းတွေက trabecular meshworm မှာအပေါက်ဖောက်တာဒါတွေလုပ်ရတယ်ကလေးလေးတွေမှာများသောအားဖြင့်ဒီလောက် surgery နဲ့မလုံလောက်ပဲနဲ့ drainage implant တွေပါသွားရတဲ့အထိဖြစ်တယ်နောက် medication ကလည်းလိုတယ် glaucoma treatment တွေ medication တွေ eye drops တွေကလိုက်ပေးနေဖို့လိုတယ်glaucoma ကနာတာရှည်ပဲ lifelong follow up ကလိုတယ်တောက်လျှောက်တည်ချာချာလေးစနစ်တကျပြပြီး monitor လုပ်နေမှသူ့ရဲ့အာရုံကြောကို preserve လုပ်နိုင်မှာ optic nerve ကို preserve လုပ်နိုင်မှာဖြစ်တယ်ကလေးတွေမှာကောင်းတဲ့အချက်ကကြတော့သူတို့က elasticity များတဲ့အတွက်ကြောင့်မလို့သူတို့ရဲ့ဒီ axonal loss တွေရသွားပြီး capping ရှိနေပေမဲ့ treatment ကိုမြန်မြန်ပေးနိုင်တယ် proper treatment ပေးတယ်ဆိုရင်သူက reversible ဖြစ်သေးတယ်ပြန်ပြီးတော့တက်တာလာနိုင်တရားရှိတယ်ဒါကြောင့်မို့သူတို့ကဒါက glaucoma management ကဒီနေရာမှာတိတ်အရေးကြီးတယ်မြန်မြန်ကုနိုင်မှဒါလည်းသူတို့ရဲ့ optic nerve ကို preserve လုပ်နိုင်မယ် visual function ကို preserve လုပ်နိုင်မယ်လူကြီးတွေလိုမျိုးဒီလူကြီးတွေမှာကျတော့ဒီရေတိမ်အရန်ကိုတက်ပြီးဆိုရင် nerve က damage ရသွားပြီတခါ damage ရပြီးတော့ nerve ကဘယ်တော့မှပြန်ပြီးတော့ reversible မဖြစ်နိုင်တော့ဘူးကလေးတွေကတော့အဲ့လိုမဟုတ်ဘူး elasticity များတဲ့အတွက်ကြောင့်မလို့ပြန်ပြီးတော့သူက reversible ဖြစ်နိုင်တဲ့အတွက်ဒါသူတို့ကဒီနေ့အချိန်မှာဒီမြန်သိပြီးတော့မြန်ကုနိုင်ရင်တိတ်ကိုတန်ဖိုးရှိတယ်ဒါကြောင့်မလို့ glaucoma တန်တရားရှိရယ်ဆိုလို့ရှိရင် pupil-thalamus တန်တရားရှိရယ်ဆိုရင်ဒါစော referral လုပ်ရမယ်ပြီးတော့ proper management ဝင်ဖို့တိတ်ကိုအရေးကြီးရယ်ဒါကြောင့်သူကလည်း emergency တွေကတစ်ခုဖြစ်တယ်ပေါ့နော်ဆိုတော့ဒီနေ့ပြောတဲ့ခေါင်းစဉ်တွေကိုဒီစာအုပ်တွေကနေပြီးတော့ reference ယူထားပါတယ်အဓိကကတော့ AAO စာအုပ်ပေါ့နော် Pediatric Ophthalmology နဲ့ Strabismus အခု update တဲ့ latest စာအုပ်ကနေယူထားပါတယ်နောက်တစ်ခုကတော့ Color Atlas နဲ့ Synopsis ကနေယူထားတယ်နောက်တစ်ခုကဒီ challenging cases တွေကဒီစာအုပ်ကိုအရင်ကောင်းပါတယ်ဒီထဲကယူထားတယ်ပြီးတော့ကြတော့ဒီ Pediatric Ophthalmology in Emergency Department ဆိုတဲ့ journal ကနေယူထားပါတယ်ဆိုတော့ these are my references thank you for your attention